ကျောင်းလေးကျန်တဲ့ညီလေးကိုမြို့နယ်အမြန်လန်း9မိုင်6ပါလုံးမှာရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်းမှာဒီနေ့ညမကောင်လာပြီမေတ္တာခါတော်နေ့အချိန်မှတူတရားဆံပွဲရဲ့ပထမညမှာတရားဝင်တရားလို့အတူကြတဲ့သူတော်ကောင်းများတရားနာပရိသတ်များအားလုံးကိုတမဒါနာတရားအလိုမတ္တဒါနာအမြဲတမ်းအလိုဖြစ်ရသော်ဗျာအင်္ဂုတ္တ 39ကနိဗ္ဗာန်စာမဏေ3963ရှိတယ်အဲ့ဒီသမောသမတုတ်ကိုတန်ဆာဆင်ပြီးတော့အမောင်ကိုသွားမဲ့သူလားအလင်းကိုသွားမဲ့သူလားခေါင်းစည်းပေးပြီးတော့တရားနာကြရအောင်အမောင်ကိုသွားမဲ့သူလားအလင်းကိုသွားမဲ့သူလားဗတရားတယ်လေအမောင်ကိုသွားမဲ့သူလားအလင်းကိုသွားမဲ့သူလားဗတရားတယ်လေအမောင်ကိုသွားမဲ့သူလားအလင်းကိုသွားမဲ့သူလားဗတရားတယ်လေအမောင်ကိုသွားမဲ့သူလားအလင်းကိုသွားမဲ့သူလား လေးတို့သွားကြတာအလေးနေလုံးပါဘူးစိုးစိုးကသူများတို့ကလည်းသူသူများအားထုတ်တယ်လို့အားထုတ်သူများတရားနာတယ်လို့နာသူများသူတော်ကောင်းကျင့်စဉ်ဖြစ်တဲ့သီလကျင့်စဉ်သမာဓိကျင့်စဉ်သမာဓိပညာကျင့်စဉ်ဒီအခြင်းမြတ်တွေကျင့်အောင်ဒီကြောင်ပေါင်းအလင်းသွားပါနော်ဒီတရားနာကြရအောင်ဒီတရားမောမီတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့အတူနန္ဒောနန္ဒနာဘာဝရှိကိုကြရအောင် သုဗုဒ္ဓကုံတော်မင်္ဂမျိုးဥဇုံမြတ်တို့ရှိခိုးပါ၏ဘုရားဓမ္မကုံတော်မင်္ဂမျိုးဥဇုံမြတ်တို့ရှိခိုးပါ၏ဘုရားသံဃကုံတော်မင်္ဂမျိုးဥဇုံမြတ်တို့ ชโกบายิเตยชโกบายิเตยดีวากงโดดีวากงโดมังคามโยมังคามโยอุโสเมนโดอุโสเมนโดชโกบายิเตยสยังกงโดสยังกงโดมังคามโยมังคามโยอุโสเมนโดชโกบายิเตย ตารณลงเปาะจองตรอกองอปองตุอรอเตยานานิจาบาเรเมียนตะกะระมาปองตรอกองตุโตมิเตยจิกินสิกองวิญญาบาเรสุเรปินตรอเซปริตตะปองตุติปินสะอนันตากุณังพยากรณ์เตยากรณ์ตะกะกุณีมีกองพะกองเสียตะเกญ เจโซดออโซกงดออนันตะฤโกอนเตจาติสิเนไรญะสิญะไดเอ้ยโตเลตะโนไรตะเลยชุติซอชิโคไลจะกงยาตะติสาธุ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 ส
တမောတမသောအမောင်ကိုသွားမယ်သူလားအလင်းကိုသွားမယ်သူလားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအင်္ဂုတ္တပါဠိတော်စတုကတိပတ်သမဏ390မှာဟောထားသတ္တရောမိဘိကဝေပုဂ္ဂလာတန်သောတောင်တန်ဝိဇ္ဇမာနာလောကတမိန်ဘိကဝေပရိသနေဝံချက်တော်လူချက်သမီးတို့လောကတမိန်ဟောဒီလောကကြီးရဲ့အတွင်းထဲမှာသတ္တရောလီသတ္တရောပုဂ္ဂလာလီမြောသောပုဂ္ဂိုလ်တို့သည်တန်သောတန်ဝိဇ္ဇမာနာချင်းရှာရှိကြပါ၏ကုန်၏ချက်တော်လူချက်သမီးတို့တဲ့လောကထဲမှာပုဂ္ဂိုလ်၄မျိုးရှိတယ်တဲ့ပုဂ္ဂိုလ်ဘယ်နှမျိုးလဲလဲနံပါတ်၁ပုဂ္ဂိုလ်ကတော့ကတမိသတ္တရောအဲ့ဒီပုဂ္ဂိုလ်၄မျိုးကဘာနေလဲဆိုရင်တဲ့တမောတမပရာယနောအမောင်ကလာပြီးတော့အမောင်ကိုသွားတဲ့ပုဂ္ဂိုလ်တရားအမောင်ကလာပြီးတော့အမောင်သွားတဲ့တရားနောက်တမောဇောတိပရာယနောအမောင်ကနေလာပြီးတော့အမင်းကိုသွားတဲ့ပုဂ္ဂိုလ်ကတရားအမောင်ကလာပြီးတော့အမင်းကိုသွားတာတရားနေရောက်ရှိပြီနော်
Now Zoti Dhamma Parayano Aliyani Lavido Amang Dharidu Diya Aliyani Aliyani Lavido Amang Dharidu Diya Now Zoti Zoti Parayano Aliyani Vido Aliyo Dharidu Diya Malu Dwevare no Amang Ala Amang Yua Dhamma Dutiya Amang Ala Aliyo Dhamma Dutiya Alinga la amau yuwa dhamma dhutiya Alinga la alin yuwa dhamma dhutiya Sudhubhong, Pogu Pane Miole So like amau ga la amau yuwa dhamma dhutiya Amau ga la alin yuwa dhamma dhutiya Alinga la Mauya, Bama Dudeya, Lingala, Lingya, Bama Dudeya, Sisu Bong Poku, but then you lay. Thank you. Yes, of ya. Hello, home video. Tabby the Shimja, the Lushimja, let's say. Kateza Bigway, Bogolo, the Mohoti, the Mabaraya, no, the Ida Bigway, Ike So Bogolo, Nisi Kuti. ပိဇာဇာတော်ဟောဒီသန္တာနာကုလေသဆိုပြီးတော့စသည်ဖြင့်ပြန်ရှင်ဟောတယ်ချက်သားတို့ချက်ပြီးတော့တဲ့ချုပ်ပုဂ္ဂိုလ်ရအမောင်းနေလာပြီးတော့အမောင်းကိုသွားတဲ့ပုဂ္ဂိုလ်ရရှိတယ်တဲ့အဲ့ဒီအမောင်းနေလာပြီးတော့အမောင်းကိုသွားတဲ့ပုဂ္ဂိုလ်ရဘယ်လိုမျိုးလဲဆိုအမျိုးနေကြတဲ့မျိုးမှဖြစ်တယ်တဲ့နော်ဒေါသနာမျိုးမှလည်းဖြစ်တယ်ဤသမားတို့တန်ခါသေးတို့ ตาตัดแต่อลุดิโลลุดแต่မျိုးมาแล้วဖြစ်တယ်တဲ့အမိုက်တွေတုံတဲ့အမျိုးစသည်ဖြင့်အဲ့လိုအမျိုးဆက်มาแล้วဖြစ်တယ်စင်းနေစင်းရဲတယ်တဲ့เนาะသမင်းအပြောစားတော့ဘယ်သူ့မှာလဲနေပါတယ်အသမင်းဝမ်းမြူအသမင်းဝမ်းကြောင့်ပြူရတာလဲနေပါတယ်အဲ့ဒီအမျိုးမှာနေပြီးတော့အစားအစာလဲညဉ့်ဆန်းအသမင်းဝမ်းကြောင့်ပြူရတယ်တဲ့အစားအစင်းရလဲမလာဘူးရှုရှင်စပွဲလဲမရှိဘူး ปุกกว่าแลปุกกว่าเด้ปุกกว่าแลปุกกว่าสาเลียอะไรนี่ปุกกว่าแลปุกกว่าเด้กุ้ยซอเลยတော့ရှင်နေတာရပြီတို့တော့ရှင်နေပြီปุกกว่าတော့ปุกกว่าแลปุกกว่าเด้အဲ့ဒါလဲသူကနေအမောင်းနေလာပြီတော့အမောင်းသွားတယ်အမောင်းလာတဲ့သူတရားကြီးအဲ့ဒီပုံပုံပြီးปุกกว่าแลปุกกว่าปุกปุလေးလည်းဖြစ်နေတတ်တယ်တဲ့ဆုံးအပ်တဲ့သူလည်းဖြစ်နေတတ်တယ်တဲ့အဲ့ဒါတွေကများသောဖြင့် အမောင်းနေလာတာတဲ့သမင်းအပြောအိယာနေရစသည်အဖြစ်လည်းသူကဆင်းရဲသဖြင့်နေရတယ်တဲ့အဲ့ဒီပုံပုံတွေကအမောင်းလာတဲ့သူတွေဖြစ်တယ်တဲ့ဒါပေမဲ့အဲ့လိုနေရပြီမဲ့အဲ့လိုလည်းနေတယ်သူ့ရဲ့အကျင့်စရိုက်ကလည်းမကောင်းဘူးတဲ့မကောင်းတော့အကျင့်ကျင့်တယ်တဲ့ခန္ဓာကိုယ်မကောင်းတဲ့အကျင့်ကျင့်တယ်မကောင်းတဲ့အပြောတွေပြောတယ်မကောင်းတဲ့စိတ်ကူးတွေအကျန်တွေသူ့မှာများတယ်တဲ့အဲ့လိုနေခြင်းကြောင
ပစ္စည်းရဆုံးရှုံးရဖြစ်တယ်ငရဲတရိစ္ဆာန်ပြိတ္တာသူတကယ်စားတယ်ငရဲတရိစ္ဆာန်ပြိတ္တာသူတကယ်လို့ခေါ်တဲ့အပင်လေးကိုသူရောက်တယ်ချက်သားလို့ချက်သမီးတို့ဤတို့လည်းအဲ့ဒီပုဂ္ဂိုလ်ဟာအမောင်းနေလာပြီးတော့မောင်းသွားတဲ့ပုဂ္ဂိုလ်ကိုခေါ်တယ်ဒီဘဝမှာစဉ်းစားရဲ့ချွတ်ချွတ်တဲ့နေရာတယ်အမျိုးဇာအချင်းနဲ့ဆင်းရဲတယ်ချွတ်တဲ့တယ်ပြင်းပြင်းမှန်မှန်နဲ့အတမီဝမ
ကိုယ်ကနေနေလည်းညံ့တယ်။နောက်အပြုတ်ကလည်းညံ့တယ်။ကာယကနေနေလည်းညံ့တယ်။မကောင်းတာတွေလုပ်မိတယ်။မကောင်းတာတွေပြောမိတယ်။မကောင်းတာတွေကြံမိတယ်။အဲ့လိုလုံးဝကြီးကြောင့်သူကလာတော့ကအမောင်းကနေလာလို့စည်ရဲ့ချိုးတဲ့ဖြစ်တယ်။စိတ်ကောင်းနှလုံးကောင်းမရှိတော့စည်ရဲ့ချိုးတဲ့ရဲ့တဲ့ဒိဋ္ဌိဆိုင်ပြတာသူတကယ်ဘဝကိုပြန်ပြီးတော့ရစီတယ်။ဒါကြောင့်အဲ့ဒီပုဂ္ဂိုလ်ဟာအမောင်း
ဒီကိုယ်ပြိဒါနေပါကျတာလူချက်သမီးတို့တဲ့တချို့သောပုဂ္ဂိုလ်တွေကအမောင်ကနေလာပြီးတော့အလင်းကိုသွားတဲ့ပုဂ္ဂိုလ်တွေရှိတယ်အမောင်ကလာအလင်းရွာသွားမှာပြတရားလို့ဦးဇင်းချပြလိုက်တယ်နော်
တချို့ကတော့အမောနေလာတယ်အမောနေလာတယ်ဆိုတာဒီလောကမှာတဲ့တချို့သောပုဂ္ဂိုလ်တွေကယုံနေတဲ့အမျိုးမှဖြစ်တယ်တဲ့ဒုံဆန္ဒအမျိုးမှလည်းသွားပြီးတော့ဖြစ်နေတတ်တာမျိုးရှိတယ်တဲ့နော်နောက်ဤသမားတို့တန်ဃာမုံဆိုးတို့တားရီလုံသမားတို့ပန်းမိုက်သွန်တဲ့မျိုးတို့ဆင်းရဲတဲ့ချမင်းအပျော်စားတော့တဲ့သူကစစ်စစ်ရဲစားတော့ပြီးနေထိုင်ရတယ်ယုံညင်သဖြင့်အသွင်ဝင်ကြောင်းပြရတယ်တဲ့အဲ့လိုမျိုးဆက်မှနေပြီးတော့အဲ့လိုမိသားစုရဲ့တန်တန်မှပေါက်ဖွားပြီးတော့အစာအသောက်ကိုလည်းညွန်ညင်စွာနဲ့စားတယ်အဝတ်ကိုလည်းညွန်ညင်စွာနဲ့ဝေးရတယ်ပေါ်ပေါ်တိတိမရှိဘူးပေါ့လေ။နောက်ကန်းတဲ့သူတော်လကောင်းဖြစ်တတ်တယ်ကောက်တဲ့သူတော်လကောင်းဖြစ်တတ်တယ်ခွင်တဲ့သူတော်လကောင်းဖြစ်တတ်တယ်ဆွန့်တဲ့သူလည်းဖြစ်တတ်တယ်။တမင်းအပြောပန်းတန်တာစသည်လည်းသူမှမရှိတတ်ဘူး။လျံစီမီအသုံးဆောင်လည်းမရှိတတ်ဘူး။ပူကွာတဲ့သူလည်းဖြစ်နေတတ်တယ်တဲ့ပူလည်းပူကွာတတ်တယ်အနာရောဂါလည်းညာနေတတ်တယ်တဲ့အဲဒီလိုပုံပေါ်လျာဘာကြောင့်ဒီလိုဖြစ်တာလဲဆိုရင်ဘယ်ကနေလာတဲ့လူတွေလဲဆိုအမောင်ကလာတဲ့သူတဲ့အဲလိုအမောင်ကနေလာပြီမဲတဲ့မြတ်စွာဘုရားရှင်ကိုမြတ်ကြီးကဘယ်လိုမိတ်လဲဆိုရင်အဲဒီလိုကကိုနှုတ်စိတ်ဖြင့်ကောင်းသောအချင်းကိုကျင့်တယ်ကောင်းသောအချင်းကိုကျင့်၍ကောင်းသောအပြောကိုပြောတယ်ကောင်းသောစိတ်ကိုစိတ်ကောင်းနှလုံးကောင်းသူတဏ္ဍာမှာရှိတယ်တဲ့စိတ်ကောင်းနှလုံးကောင်းသူတဏ္ဍာမှာရှိတဲ့အတွက်ခန္ဓာကိုယ်ပျက်စီးလို့တည်ပြီးတဲ့နောက်ပိုင်းမှာကောင်းသောသူတို့ရဲ့လာညာဖြစ်တဲ့လူပြည်နဲ့ပြည်လူချမ်းသာနဲ့ချမ်းသာကိုရစေတယ်တဲ့အဲ့ဒီပုဂ္ဂိုလ်တွေဟာအဲ့ဒီလူချမ်းသာနဲ့ချမ်းသာကိုရသွားတာမဟုတ်လို့လာတော့ကအမောင်းလာစစ်စင်ရဲ့ချူချူတက်တက်ဆုံနေအားတဲ့အချောမပေါ်မလမပစစ်စင်ရဲ့ချူတက်တက်ရှိတယ်ဒါပေမဲ့ကြိုးစားလိုက်တဲ့အခါမှာစင်ရဲ့သူကချမ်းသာသွားတယ်စင်မပြေတဲ့သူကပြေသွားတယ်လာတော့ကတော့အမောင်းပဲကြိုးစားလိုက်တော့အလင်းရပါဒါမျိုးဖြစ်သွားတယ်နော်အဲဒီဘဝမှာတယ်ဒီဘဝမှာတင်အမောင်ကလာလို့စင်စင်ရဲ့ချူချူတဲတဲ့ဘဝဖြစ်တယ်အဲ့ဒီအတိုင်းမကောင်းသောစိတ်ထားပြီးတော့မကောင်းတာတွေလုပ်နေအမောင်ပဲသူရစင်စင်ရဲ့ချူချူတဲတဲ့ပဲဆက်ဖြစ်ဒီပြည့်ရဲ့နောက်ပိုင်းလည်းစင်ရဲ့ချူတဲတဲ့ရဲတိစံပြုတဲ့ပြိတ္တာသူတကယ်ပဲသူကရောက်ဒါပေမဲ့သူကစင်ရဲ့ချူတဲတဲ့အနေထားမှာရှိနေပြီပဲစိတ်ကောင်းနှလုံးကောင်းထားတယ်ခန္ဓာကိုယ်နဲ့ကာယကံကောင်းမှုကိုပြုတယ်နှုတ်နဲ့ဝစီကံကောင်းမှုကိုပြောတယ်စိတ်ကောင်းနှလုံးကောင်းလည်းရှိတာဖြစ်တဲ့အတွက်ပြည်ပြီးတဲ့နောက်ပိုင်းမှာသူဟာကောင်းတဲ့လူဘဝနတ်ဘဝရောက်လို့သူဟာလာတော့ကတော့အမောင်ကလာတာရောက်တော့ဘယ်ရောက်သွားလဲဆိုရင်အလင်းကိုရောက်သွားတယ်ပစ္စုပန်မှာလည်းကြည့်မယ်ဆိုရင်စည်ရတဲ့ချွတ်တဲ့တဲ့အဲ့လိုဘဝကနေချမ်းသာကိုချူစားတယ်ချူစားလိုက်လို့ချမ်းသာသွားတယ်ဆိုလို့ရှိရင်သူဟာစိတ်ကောင်းနှလုံးကောင်းရှိလို့ကာယကံကောင်းလို့ဝစီကံကောင်းလို့မနောကံကောင်းလို့လာတော့ကတော့အမောင်ကချူစားလိုက်တော့အလင်းရောက်သွားတယ်အဲ့လိုမျိုးပုဂ္ဂိုလ်လည်းရှိတယ်တဲ့အမောင်ကလာအမောင်ရွာသွားမှသူတယောက်အမောင်ကလာအလင်းရွာသွားမှသူတယောက်ဘယ်နှယောက်ရှိပြီလဲနှယောက်ရှိနောက်နံပါတ်3ပုဂ္ဂိုလ်ဟာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကထင်ဇံဘိက္ခဝေပုဂ္ဂလောဇောတိဟောတိဓမ္မပရာယနောဣဒံဘိက္ခဝေဣကေသံပုဂ္ဂလောဥစ္စေကုလေပစ္ဆာဇာတောဟောတိခတ္တယမဟာတာလကုလေဝါယမနာမဟာတာလကုလေဝါကဟပတိမဟာတာလကုလေဝါတဲ့ခတ္တယမင်းမျိုးတို့ယမနာမျိုးတို့ကဟပတိသူကျွယ်ချမ်းသာတဲ့မျိုးတို့မဟာဘောဂောတဲ့ချမ်းသာတဲ့အမျိုးတို့တချို့အဲ့ဒီအမျိုးဇာတ်တွေမှာရှိတဲ့သူတွေရှိတယ်တဲ့မြတ်ရှင်ရှင်သားတွေရှင်သမီးတို့တဲ့တချို့ပုဂ္ဂိုလ်တွေကအလင်းကနေလာပြီးတော့အမောင်ကိုသွားတဲ့သူတွေရှိတယ်တဲ့အလင်းကလာပြီးတော့ဘယ်ကိုသွားတာလဲရှင်းသားလို့ရှင်းသမီးလို့တဲ့ဤလောကမှာအချို့သောပုဂ္ဂိုလ်တွေဟာမြင့်မြတ်သောအမျိုးမှုဆိုအပ်တဲ့ခတ္တယမင်းမျိုးမှာဖြစ်တယ်။ယမနဆိုတဲ့ဘုံနာမျိုးမှာဖြစ်တယ်။ဂါဟပတိလို့ခေါ်တဲ့ချမ်းသာတဲ့အမျိုးမျိုးမှာဖြစ်နေတတ်တယ်တဲ့။အဲ့ဒီအမျိုးမျိုးအမျိုးဆက်ကသာသမီတွေချမ်းသာတဲ့လူတွေကသာသမီဖြစ်တယ်ပေါ့နော်။စင်ကြည်တဲ့လူတွေကသာသမီတွေဖြစ်နေတယ်ပေါ့။ဒါကသူ့ရဲ့ကုသိုလ်ကံထောက်ပံ့ပြီးလို့အလင်းကိုသူကရောက်နော်အလင်းရနေလားအလင်းဆိုတဲ့ကုသိုလ်ကံပေးလို့အလင်းကိုသူရောက်ရှင်းသားလို့ရှင်းပြီးလို့တဲ့သူဟာပြည်စည်းဥစ္စာများတယ်စည်းစိမ်ဥစ္စာလည်းများစွာရှိတယ်ရွှေငွေတွေလည်းသူ့မှာရှိတယ်တဲ့များသောနှစ်သက်ဖွယ်ရှိတဲ့အသုံးဆောင်လည်းရှိတယ်များသောဥစ္စာစဘာလည်းရှိတယ်တဲ့အိုးအစားတွေလည်းသူ့မှာပြည့်စုံတယ်အစင်းကလည်းနှားတယ်တဲ့ရှုကျင်စွယ်ရှိတယ်ကြီးညိုွယ်လည်းရှိတယ်ကောင်းမြတ်တဲ့အစင်းတန်တန်နဲ့လည်းပြည့်စုံတယ်တဲ့သမင်းအပြောအဝတ်ရှင်ဒီပန်းဒီနတ်သားဒီနတ်သားပြောင်းနေအိယာနေရာရင်းစီမိတွေအသုံးဆောင်နေကောင်းကောင်းမွန်မွန်သူကရတယ်တဲ့အဲ့လိုရပါမယ်အဲ့ဒီလိုကကိုနှုတ်စိတ်ဖြင့်မကောင်းသောအချင်းကိုကျင့်တယ်
ကိုယ်နဲ့မကောင်းသောအကျင့်ကိုကျင့်တယ်နှုတ်နဲ့မကောင်းသောပြောကိုပြောတယ်စိတ်နဲ့မကောင်းသောအကျင့်ကိုကျင့်ရင်ကိုယ်ခန္ဓာပစ္စည်းလို့တည်ပြီးတဲ့နောက်ပိုင်းမှာချမ်းသာကျင်းသောမကောင်းသောသူတို့၏နားရဖြစ်တဲ့ငရဲတို့ဇံတိတာသူတကယ်ဆိုတဲ့အပင်လေးဝင်ကိုသူကရောက်သွားတယ်တဲ့ချမ်းသာလို့ချက်တပြီးတော့အဲ့လိုပုဂ္ဂိုလ်မျိုးကိုအလင်းကနေလာပြီးတော့အမောင်းသွားတဲ့သူကိုခေါ်တယ် ချမ်းသာတဲ့ဘဝတော့ကြည့်နေတယ်စင်ပြေတယ်နော်ဒါကိုကြည့်ပြီးတော့ဦးဇင်းတို့ကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးဟောတာဒါနေကံထက်ချိန်ညာထက်ချိန်မှာတဲ့လောကီအာယုံကာမဂုဏ်တွေနဲ့ပဲအချိန်ကုန်မနေပါနဲ့တဲ့ပြည့်ရွရွလကောင်ကမွာညံ့ရွလကောင်နှင်ထုတ်ခံရသူမျိုးဘယ်တော့မှမဖြစ်ပါစေနဲ့ဆိုပြီးတော့ဆရာတော်ကြီးဒီလိုဆုံးမတာတာဦးဇင်းတို့သိကြတယ်တဘောကြတော့မှမဟုတ်ဘူးအဲ့
ဆရာတို့ဣန္ဒြေသုံးနဲ့အမရဗုဒ္ဓဆရာတို့ဣန္ဒြေသုံးနဲ့အခန်းဆရာတို့ဣန္ဒြေသုံးနဲ့တရင်သုံးနဲ့ကတိံပေါ်လေအဲ့ဒီနေရာကိုသွားကြည့်တော့အဲ့ကတိံပေါ်မှာအိဆာလေးရေးထားတွေ့ပြီးရွေးအကန့်တစ်ချိန်ညာတစ်ချိန်မှာကန့်တစ်ချိန်ညာတစ်ချိန်မှာလောကီအာယုံကာမဂုဏ်တွေနဲ့ကြည့်ရဲ့အချင်းကုန်ပြီပါနေတဲ့ပြည့်ရွေးလကောင်ကမွားညံ့ရွေးလကောင်နေထုတ်ခံရသူမျိုးမဖြစ်ပါစေန
ဲ့သူတွေဒီစာလေးဖတ်ရအောင်ပေါ့နော်ဥစဉ်အဲ့ဖတ်ပြီတည်းကစိတ်ထဲမှာစွဲနေအောင်မှတ်ထားတဲ့စကားလုံးတို့လောကသဘာဝကန့်တက်နေတဲ့အချိန်ညံတက်နေတဲ့အချိန်မှာလောကီအာယုံကာမဂုဏ်တွေနဲ့ယူတဲ့အချိန်ကုန်ကြတာများတူတူကိုယ်ကနော်အပျော်ပါးတယ်လောကီအာယုံကာမဂုဏ်တွေနဲ့ပဲအချိန်ကုန်တာများကုန်ပါပျော်ပါပါပါလူသဘာဝဘုဒ္ဓဆင်သဘာဝပျော်ခြင်းတဲ့အချိန်ပျော်ပါခြင်းတဲ့အချိန်ပါသူ့ဘာသူလှုပ်ချင်တာလှုပ်ပါနော်ဒါပေမဲ့သူ့အချိန်လေးနဲ့သူတော့ဟိုကောင်းတာလေးတွေတက်တက်နဲ့များနောင်ဘုရားစာရွတ်တာတို့မကောင်းတဲ့နေရာရောက်သွားသည့်တိုင်ကောင်းတဲ့အလေးအကျင့်တွေပြောင်းမသွားတတ်နိုင်တဲ့များနေပေးတာမျိုးဤဘာတွေရလဲကုသသမီးလေးတွေကိုတတ်နိုင်တဲ့များမကောင်းတာတွေနဲ့ပဲရှင်တွဲနေတာမျိုးဖြစ်စီပဲနဲ့ကောင်းတဲ့အပြုမူလေးတွေတတ်နိုင်တဲ့များလုံးပြီးအောင်ဘုရားသွားတာတို့ကြောင်းသွားတာတို့တရားနာခိုင်းတာတို့တရားစကားဝင်ခိုင်းတာတို့ဒါလေးတွေလုပ်ပြရမယ်နော်ဘုရားလက်ထက်ကဆိုရင်တို့အလုံးပြီးတဲ့ကျောင်းတကာကြီးနာသမီးတစ်ချိန်ကြောင်းတကာကြီးလေသူ့ရဲ့သားအငယ်ဆုံးတရားသွားနာခိုင်းတာဟိုကမနာဘူးမနာတော့ပုစံပေးပြီးတော့သွားနာခိုင်းဘောင်ပုစံရမှာဆိုတော့သွားတော့တရားနာနော်တမိတော်တနန်းယူမှတ်တယ်အရာကိုကောင်းကောင်းလုပ်ဖွဲ့ဦးဒီကောင်တရားစကားနာဝင်လာကြတယ်တရားစကားဝင်ငါဘလောက်ပြင်းမယ်ဆိုလို့လိုက်အခုတော့ဒီကမကြီးဝင်တဲ့သူကဘောင်အေဂျင့်ဆောင်အဲ့လိုပါလေဒီကမကြီးဝင်တဲ့အခိုက်နော်သူအိမ်ဆောင်ဒီမကြီးအိမ်မှာရှိတဲ့အခိုက်သူ့ကိုအကြောင်းပြောလိုက်တာရပါတယ်နော်။ကြားကာလမှာလာဝင်လို့ရတယ်။အဲ့ဒါဆိုတော့ပတ်စံပြီးပြီးတော့တရားစကားဝင်ခိုင်းတာပေါ့။တရားနာခိုင်းတာပေါ့။သူကပတ်စံရမှာဆိုတော့သွားတော်ပြီးတော့တရားနာ။နောက်တော့အတရားတစ်ထောင်ပြီးမယ်တဲ့။မင်းတရားတစ်ပုဒ်တရားတစ်လုံးလုံးဘုရားဟောတဲ့စကားလုံးတစ်ခုခုတော့မှတ်ပြီးအောင်မှတ်လာခဲ့တယ်ဆိုတော့သူမမြောင်မှတ်လာခဲ့ဆိုတော့သူကအရင်ပုတ်ပုတ်တန်တန်ပဲနေတရားသွားလာတဲ့အင်ဂျင်ရောက်တော့ပတ်စံယူလေတမင်းဆိုင်တော်မှာသူ့အမတွေလည်းရှိတော့တမင်းဆိုင်တော်ဒီတိုင်းမစားဘူးပတ်စံပေးမှသွားစားသူတရားသွားလာတဲ့သူကဝေစုပါလိမ့်မဟုတ်ဘူးပေးအဲ့ဒါရမှသူကတမင်းစားတယ်အဲ့ဒါနဲ့မြတ်စွာဘုရားဟောထားတဲ့တရားလေးကိုသူအနာသမီးပစီရမှတ်ထားတာဘုရားဘလို့ဟောတာလဲဆိုဒနတာနေနာအပိစနကတတောနာမနတိဒနတာနေနာပိသဖြင့်အပိစနကတတောနာမမပြည့်စည်တဲ့တတဝါရဲ့နတ္တိမရှိဘူးတဲ့ပေးနိုင်လို့ရှင်မပြည့်စည်တဲ့သူလည်းမရှိဘူးတဲ့အချင်းကောင်းနေတဲ့သူကိုလည်းအဲ့ပေးနိုင်ရင်အချင်းပြတ်သွားတတ်တယ်နော်အချင်းပြတ်နေတဲ့သူကိုလည်းအဲ့ပေးနိုင်လို့ရှင်အချင်းကောင်းသွားတတ်တယ်သူကတော်ကြောင့်အချင်းဆိုးသွားတာမျိုးလည်းမဟုတ်ဘူးနော်။ကောင်းသွားတာမျိုးလည်းမဟုတ်ဘူးနော်။ပြီးလိုက်လို့ရှိရင်အချင်းမကောင်းတဲ့သူကိုပြီးကမ်းပြီးတော့မင်းဘယ်လိုနေပြီးမယ်ဘယ်လိုနေပြီးမယ်လို့ရင်းနဲ့အချင်းကောင်းသွားတာမျိုးရှိတယ်။အချင်းသူ့ဘာသူကောင်းနေတဲ့သူကိုလည်းသွားတော့ပြီးရင်အချင်းပြတ်သွားတာမျိုးလည်းဖြစ်တတ်တယ်။တဏ္ဍာနေနာအပိစနကတတောနာမနတိ။တဏ္ဍာနေနာပြီးသဖြင့်အပိစနကတတောနာမမပြည့်စည်တဲ့တတ္တဝါရဲ့လို့နတ်တိမရှိဘူးတဲ့။
ဘုရားရှင်ဟောတဲ့ဒီနေ့အတိုင်းငါကျင့်သုံးမယ်ငါသားဟောတော့ပတ်စံပြီးပြီးတော့တရားနာခိုင်းမယ်ဆိုပြီးတော့နာဗိတိယတရားသွားနာခိုင်းတော့မင်းသကလုံးတစ်ခုလောက်မှတ်မိအောင်မှတ်နိုင်တယ်တို့တရားသွားနာသကလုံးတစ်ခုမမှတ်မိတော့မပြီးဘူးသူမှတ်တာဘုရားရှင်သူ့ဉာဏ်မမှတ်မိအောင်လုပ်ထားတယ်ဒီမှာရှိတဲ့တို့အွားနေတယ်တော့ခက်ခက်ခက်ဘုရားရှင်ကမမှတ်မိအောင်လုပ်ထားသလားပေါ့မေးကြုံးလို့ခွဲတယ်တရားရနာနေလို့တော့ဟုတ်တယ်ပြီးတော့မေးမိလူကြီးဆိုတော့မေးတာပေါ့လေအမဒီနာမည်တည်းရဲ့သားတရားမေ့မိသွားတယ်ဘုရားမမှတ်မိအောင်လုပ်တယ်သူအာယုံပုံဆိုင်အောင်လုပ်မမှတ်မိအောင်လုပ်တယ်ဟောတောင်းကြီးမေ့သွားတယ်မေ့သွားတယ်မဖြစ်ဘူးတေချာမမှတ်အောင်မှတ်လိုက်တယ်ဆိုပြီးတော့တေချာအာယုံစဉ်းစားကြအာယုံစဉ်းစားတာတမာတိပေါ့နော်တေချာတမာတိရှိရှိနဲ့အာယုံစဉ်းစားကြတော့တရားနာလိုက်တဲ့အခါကျတော့မှတ်မိသွားတယ်မှတ်မိသွားတော့ဒီခါနဲ့ဘုရားရှင်ကသူ့ကိုဒေသနာအရာမှာအလွန်ကျွမ်းကျင်တဲ့ဘုရားရှင်ဆိုတော့တရားကိုခင်လို့ပြောရင်ရှယ်ဟောလိုက်တာပေါ့ဒီခါနဲ့သောတာပန်ဖြစ်သွားဒိဋ္ဌိနဲ့ဝိသုကိစ္စကွာပြီးတော့သောတာပန်ဖြစ်သွားသောတာပန်ဖြစ်သွားတော့ညာမင်းတရားသွားနာတာဟုတ်မနေ့ကျတော့အိမ်ဝဘုရားရှင်ကိုတော့မြတ်ကြီးကကြွပြီးဆုံးခံကြွပြီးဆုံးခံကြွဆုံးဖုံးမှဆက်တော့နောက်ကတပိတ်ပိုက်ပြီးလိုက်နားမှာကိုယ့်ဘာသူစဉ်းစားလာတယ်အိမ်ကြရင်တော့ဘုရားရှင်မဟောပတ်စံမပေးပါဘူးနဲ့ပတ်စံမပေးပါဘူးဘယ်တော့ပတ်စံပေးမှစားမယ်ဆိုတဲ့လူကနော်ငါ့ကိုအိမ်ကြရင်တော့ပတ်စံမပေးပါနဲ့ဘုရားရှင်ကပတ်စံမပေးပါနဲ့ငါ့ကိုပတ်စံပေးလို့တရားသွားနာတယ်ပတ်စံရလို့တရားသွားနာတယ်ဆိုဘုရားတိသွားရင်ရှက်လို့တဲ့နောက်ကသံဃာတိတိရင်လည်းရှက်လို့တဲ့သူကအဲ့လိုတွေးတယ်တဲ့ပတ်စံမပေးပါနဲ့ပတ်စံမပေးပါနဲ့အဲ့လိုစီတောင်းတော့ဟိုရောက်တဲ့အခါကျတော့ဘုရားရှင်လည်းဘုရားကတော့ဘုရားကတော့ဒါတွေတိတာပေါ့လေသမီးတို့ဉာဏ်ရှင်ဆိုတော့နောက်ကဖြစ်လာတဲ့သူတပည့်တော်ကြီးတပိတ်ပိုက်လာတဲ့နာသမီးတို့ရဲ့သားအငယ်ဆုံးသူ့ရဲ့အနေထားနဲ့တည်တယ်။ဟိုကျတော့အနာတမေတတိယတော့သောတာပန်ပဲရှိသေးတာ။ဟောဘယ်တည်တယ်။တောင်းကိုပတ်စံပေးလိုက်အောင်ဟေးတဲ့ပတ်စံပေးမှဒီကောင်ကသမင်းစားမှတဲ့အတပြားတစ်ထောင်ပေးလိုက်လို့ဆိုတော့အဲ့ဒီစကားပြောလို့ဆိုသူကရှက်တယ်။ရှက်လို့ဆိုပြီးတော့အဲ့ဒါရှက်လို့မစားတော့ဘူးတဲ့။သမင်းတော့စားမယ်ပေါ့ပတ်စံမယူတော့ဘူးတဲ့။အဲ့လိုပြောတဲ့အခါမှာမြတ်စွာဘုရားရှင်ကိုလည်းမြတ်ကြီးကသဟသဝတ်မှရှိတယ်။သူဓမ္မပဒါဓမ္မပါတယ်တရားခါတာ။နော်။အဲ့ဒီတရားခါဆိုသောတာပန်တူဖြစ်သွားပြီဆိုလို့ရှိရင်တဲ့မြမမင်းကြီးတွေရဲ့စီးစိမ်နှမင်းကြီးတွေရဲ့စီးစိမ်စိတ်ကြဝရမင်းတွေရဲ့စီးစိမ်ချက်အခုလိုစားကောင်းတောက်ဖွယ်တဲ့ပစ္စည်းတွေအဲ့ဒီအရာကြီးချက်သောတော်ပန်ဆိုတဲ့အရာနဲ့ဘယ်လို့မှမနှိုင်းရှင်နိုင်ဘူးဆိုပြီးတော့ဘုရားရှင်တရားဟောတော့ဒေသနာဝတ္တန်ဒီတရားကာရရဲ့အဆုံးမှာအများကြီးသောတော်ပန်ဖြစ်ကြတယ်လို့ပြောစင်နော်အဲ့တော့ပြောလို့ဒါဒနတာနေနာအပိစနကတတ္တောနာပန္နတိပြီးသဖြင့်မပျက်စီးတဲ့တတ္တဝါရဲ့မှာမရှိဘူးကုသားလေးတွေကုသမီးလေးတွေတခါကတရားမနာခြင်းဆိုပုံပိုးလေးပါလေးပြည့်ပက်ပြီးတော့တရားနာခိုင်းတာလို့တခါတခါသာသမီးကတရားနာခြင်းပြီးတော့တရားနာခိုင်းပြီးတော့ဖေဒီအမီရီယာကုလကန်လည်းလုပ်နေတာမျိုးလည်းရှိတတ်တာ哦တခါတခါလူကြီးတွေကနည်းနည်းအသက်ကြီးပိုင်းရောက်လာပြီးသာသမီးလေးတွေကသူ့ဘာသူလုပ်ငန်းလေးတွေနဲ့ဝန်ငွေလေးတွေရလာပြီးရလာပြီးဆိုတော့ဖေတို့မေတို့ကြောင်းသွားတရားထိုင်တရားစခန်းဝင်ဆိုဖေဒီအမီရီယာကိုယ်စိတ်မချသလိုလိုကြောင်စိတ်မချသလိုလိုဟိုဟာစိတ်မချသလိုတရားစိတ်မချသလိုဆိုတော့တခါတခါသာသမီတွေကအဲ့လိုလောရတယ်လို့ကြားတယ်။ဒါမဟုတ်ဘူးဘယ်တော့ပြီးပါမယ်။ဥမာသာတရားထိုင်ဆရာတော်လည်းလူလို့ရတယ်၊လူကျင်လာတယ်၊လူတန်းကျင်လာတယ်၊တန်းအမေတို့ဖေတို့ဘယ်တော့လောက်ပြီးလိုက်ပါမယ်ဆိုပြီးတော့တချို့တူမကြီးတွေဒီမှာတော့မပါတော့ဘူး။အဲတချို့နေရာတွေမှာသာသမီတွေကအဲ့လိုလုပ်ပြီးတယ်တဲ့သူတို့ဖေတွေအမေတို့တရားထိုင်စီခြင်းလို့တဲ့။ဒါဘာဖြစ်ရကောင်းတာပဲနော်။ဖေတွေအမေတွေရဲ့ကျေးဇူးကအများကြီးရှိတာ哦။ဒီအဖေအမေကိုကျေးဇူးပြန်ဆက်ဖို့啊တရားနဲ့ဆက်တဲ့နည်းအကောင်းဆုံးနည်းနော်တရားတရားမရှိတဲ့မိဘကိုတရားတရားရှိအောင်လုပ်ပေးမယ်ကိုကျင့်သီလမရှိတဲ့မိဘကိုသီလမဆောက်တည်ခြင်းဆောက်တည်ခြင်းအောင်လုပ်ပေးမယ်တရားမနာခြင်းနဲ့မိဘကိုတရားမနာခြင်းနာခြင်းအောင်တရားအမထုတ်ခြင်းနဲ့မိဘကိုတရားအမထုတ်ခြင်းအထုတ်ခြင်းအောင်စွန့်ကြဲပေးကမ်းမှုမရှိတဲ့မိဘတွေကိုစွန့်ကြဲပေးကမ်းမှုရှိအောင်လောကီပညာလောကုတ္တရာပညာဝိပဿနာပညာမဲ့ပညာဖူပညာအဲ့ဒီပညာအားနည်းတဲ့မိဘတွေကိုဒီပညာအားကောင်းအောင်လုပ်ပေးမယ်ဆိုရင်တဲ့မိဘကျေစုအကျေဆက်ရရောက်တယ်တဲ့ဒီထက်မှပါတဲ့ငါကြီးမကြီးဒီသာသမီတရားများတကယ်၍เจ้าတော်သွားတရားစခန်းသွားဝင်တော့အတင်းတုတ်ပြီဆိုရင်ဩငါတို့မိဘကျေစုအကျေဆက်နေတာဒီလိုသာသဘောပေါက်နော်တတာသီလစာကပညာဤပြည့်ပြာဆက်ပါမိဘကျေစုလားတဲ့တရားတရားမရှိတဲ့မိဘတရားတရားရှိအောင်တိလမရှိတဲ့မိဘတိလရှိအောင်
ساغا سوري سنجيم بيغامو آنيره ميباغو سنجيم بيغامو شيئا بينا سوري لغي بينا لغرورا بينا دمرا ويبادنا بينا مبينا فو بينا آنيره ميباريغو كي بينا ري آغان لو بينا سيئن بيبا جيزو جي سيئا يو دير صدرو عزم بيوليكا كان تجي نيا تجي ما لغي آيو قاما قولي ندي وي اچين كومني بانير بيئن يو يو لغان قاما وانيا يو لغان نتو كيان دنو مفيسيني توريا ကံတည်တဲ့အချိန်ညံတည်တဲ့အချိန်မှာလောကီကိစ္စတွေအပျော်ပါးနေတဲ့ရွယ်အချိန်ကုန်သွားပြီဆိုရင်အဲ့ဒီအတိုင်းနေပြီးတော့အဲ့ဒီအတိုင်းနေသွားလို့ရှိရင်အလင်းကလာပြီးတော့နော်အလင်းမှဖြစ်နေပြီးတော့အမောင်ရောက်သွားတယ်ဘာလို့ဒီဖြစ်သွားလဲဆိုကမွန်ဟညွေ့လကောင်ပင်းရွယ်လကောင်နှင်းထုတ်ခံရသူမျိုးမဖြစ်စီနေတဲ့တချို့တွေအရင်မင်းတွေညရာလို့အတန်နဲ့တန်ဆိုးတွေညရာလို့အိုးအရန်လူတွေဘလုံးမမနေနိုင်အော
ပြနေရနော်တပတ်ကလူတွေလည်းဒီတန်းနေမခံနိုင်တော့ပြေးရွတ်တာတို့ကမွာညက်တာတို့နော်ဆရာလေးတွေပြင့်ပြီးတော့ရလာရွတ်ခိုင်းတာတို့ကုစင်းတွေပြင့်ပြီးတော့ကမွာတွေနဲ့ညက်ပြီးတော့ပြေးကြီးနဲ့ရွတ်ပြီးတော့နေထုတ်တာတို့ဒါမျိုးတွေဖြစ်တယ်တဲ့အဲ့လိုပုံပုံမျိုးကိုကိုကိုဘယ်တော့မှအဖြစ်မခံနဲ့တဲ့ဆရာတော်ကြီးကဆုံးမတို့အဖွဲ့တွေတို့တော်ကောင်းတယ်အဲ့လိုအဖြစ်မျိုးဘယ်တော့မှမရောက်စေနဲ့တတ်နိုင်တယ်များနော်အလင်းကိုရောက်နေတယ်အမှောင်ကိုပြန်မတော်မြင်အောင်ယူစားပြန်ရှင်ဆုံးမဘိက္ခွေရံတော်များဥရှင်သားတို့ကထင်းဇံဘိက္ခွေပုဂ္ဂလောဇောတိယောတိဓမ္မပရာယနောဣဒဘိက္ခွေဣကေဇောပုဂ္ဂလောဥစီကုလေပိဇာဇာတောဟောတိခတ္တယမာတာလကုလေဝံယမနမာတာလကုလေဝါကပရိမာတာလကုလေဝါရှင်သားတို့ရှင်သမီးတို့တဲ့အချို့သောပုဂ္ဂိုလ်တွေကအလင်းကနေလာပြီးတော့အမှောင်ကိုသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ကွယ်အဲ့ဒီအလင်းကနေလာပြီးတော့အမှောင်ကိုသွားတဲ့ပုဂ္ဂိုလ်တွေဟာဒီလောကမှာအချို့သောပုဂ္ဂိုလ်တွေဟာမြင့်မြတ်တဲ့မျိုးမှဖြစ်တဲ့မြင်းမျိုးမှလည်းဖြစ်တဲ့ဇမနာလို့ခေါ်တဲ့ပုံနာမျိုးမှလည်းဖြစ်တတ်တဲ့ကာပတိလို့ခေါ်တဲ့ချမ်းသာတဲ့မျိုးယုံမှလည်းသူဟာဖြစ်တတ်တဲ့များသောဥစ္စာရှိတဲ့များသောစီးတင်ရှိတဲ့များသောရွှေငွေတွေလည်းသူတဏ္ဍာမှရှိတဲ့များသောနှစ်သက်ဖွယ်အသုံးဆောင်နေတဲ့သူတဏ္ဍာမှရှိတဲ့များသောဥစ္စာသဘာဝလည်းရှိတယ်အဲ့ဒီလိုဟာအစင်းနဲ့နှတယ်ရှုခြင်းသဘာဝလည်းရှိတယ်ကြီးညိုဝင်လည်းကောင်းတယ်ကောင်းမြတ်တဲ့အစဉ်တန်းတန်းနဲ့ပြည့်စုံတဲ့ဓမ္မအဖြောအဝတ်သွားစရာလားစရာရှင်နေနဲ့ပြည့်စုံတဲ့ရှင်ဆိုတာဖနက်ရှင်တို့ထီးရှင်တို့ဥက္ကိစ္စကားရှင်တို့လေးရှင်တို့စသည်အဖြစ်အဲ့ဒီရှင်ဇာနာတော်ဟောဒီဒုက္ခတော်ရင်သူတဲ့လူဟာချမ်းသာတို့ပြန်ရောက်တယ်တဲ့အဲ့ဒီရှင်နေလည်းသူ့မှာပြည့်စုံတယ်တဲ့ပန္နတနတ္တကြောင့်အိယာနိယစီပြီးအသုံးဆောင်အိုးအကုန်လုံးသူ့မှာပြည့်စုံတယ်တဲ့ဒါပေမဲ့ကိုကမကောင်းတဲ့ကိုမူယာကိုပြုတယ်တဲ့မကောင်းတဲ့စိတ်ရှိတယ်တဲ့စိတ်ကောင်းနှလုံးကောင်းမထားဘူးတဲ့မကောင်းတဲ့ဝစီကံနဲ့သူကပြုတယ်ပြောတယ်အဲ့လိုလှုပ်ချင်းကြောင့်သူကတည်ပြီးတဲ့နောက်ပိုင်းမှာကိုလည်းစည်ရဲသွားမယ်ချမ်းသာတည်ပြီးတဲ့နောက်ပိုင်းမှာချမ်းသာကင်းတဲ့သူတွေရဲ့မကောင်းသောလမ်းရာဖြစ်တဲ့ဘိယတရိဇံပြည်တာသူတွေကိုရောက်မယ်တဲ့အဲ့ဒီပုဂ္ဂိုလ်တွေဟာအလင်းကနေလာပြီးတော့အမှောင်ကိုသွားတဲ့ပုဂ္ဂိုလ်ပဲလို့ပြန်ရှင်းမိတယ်နော်တို့ရှင်းဒီဝရကြီးကြည့်ပါတိဝရအားလုံးကြောက်တာပဲနော်တိဝရကြီးအလင်းကနေလာတာစဉ္စံသာရုံချောတဲ့ချမ်းသာတဲ့ဘိယသာဖြစ်တဲ့အိုးအကုန်လုံးပြည့်စုံနော်ဒါပေမဲ့သူကစိတ်ကောင်းနှလုံးကောင်းနေတစ်ချက်မရှိခြင်းကြောင့်ပြန်ရှင်းအညှိုးဖွဲ့ခြင်းကြောင့်ပရမရည်ရဲ့လောကီဇန်ကြီးပြုတ်ပြီးတော့နော်နောက်ဆုံးတော့ပြည်မြုပ်သွားတဲ့အဖြစ်ဖြစ်တယ်မြေမြုပ်ကလေးမှာစိတ်ကောင်းနှလုံးကောင်းပြန်ဝင်တယ်နော်စိတ်ကောင်းနှလုံးကောင်းပြန်ဝင်ပြီးတော့ဘုရားရှင်ကိုအယိုးလေးနဲ့အသက်ကလေးနဲ့နောက်ဆုံးကတော့ခြင်းကြောင့်အဋ္ဌိတရဆိုတဲ့ဒီစိကဗုဒ္ဓဖြစ်မယ်လို့ဘုရားရှင်ဓာတိပြီးခဲ့အခုလောလောဆယ်အဝေစီမှာဒီဝရကြီးရောက်နေတယ်အဝေစီကပြန်တက်လာလို့ရှိရင်အဋ္ဌိတရဆိုတဲ့ဒီစိကဗုဒ္ဓဖြစ်တယ်သူကအလင်းရနေလာပြီးတော့အမောင်ရောက်လာအလင်းရနေလာပြီးဘယ်ကိုရောက်လဲအလင်းရတန်လာပြီးအမောင်ရောက်တော့မယ်သူမောင်တာတော်တယ်နော်အခုအဝိဇ္ဇငယ်ရောက်နေပြီပြန်တက်လာလို့ရှိရင်ဘာဖြစ်မယ်တဲ့ပိစိကဗုဒ္ဓတဲ့ပိစိကဗုဒ္ဓရဲ့ဘွဲအမိကအဋ္ဌိတရာအဋ္ဌိတရာပိစိကဗုဒ္ဓဖြစ်မယ်တဲ့အဲ့ဒါဆိုတော့သူ့အတွက်လောဆယ်အပေါင်းလေးရောက်ပြီမဲ့သူကပြန်တက်လာရင်မတိကြောင်လားတိကြတိကြတယ်မြေတိစ္ဆာပိတ္တသူကသွားစရာအကြောင်းမရှိတော့ပိစိကဗုဒ္ဓဖြစ်ပြီးတော့နိဗ္ဗာန်ကြွားဖို့ပဲရှိတော့ဒီဝရကြီးကတိကြတယ်လောလောဆယ်အဝိဇ္ဇရောက်နေပြီမဲ့ဒီဝရကြီးတိကြတယ်တဲ့ရောက်ဖို့တည်ကြတယ်အလင်းဖြစ်ဖို့တည်ကြတယ်အလင်းမှာမှမဉဏ်ပုံဉဏ်အလင်းရမှာနော်ပိစိကဗုဒ္ဓကိုဖြစ်မှာနော်တို့တွေကလူဘဝရနေတယ်သူတို့ကောင်းတရားတွေထုံကားနေတယ်
ဟိုရင်းနေဆရာတော်တကပြောတယ်လို့နော်ဥစဉ်လဲဟောဖို့ပါတယ်အဲ့ဆရာတော်ပြောတာလေးမှတ်ထားပြီးတော့အကယ်၍သာတဲ့ဆရာတော်ကြီးကဆရာတော်ကပြောတယ်အကယ်၍သာတဲ့တို့တွေသူ့ဘဝမရောက်ခဲ့ဘူးဆိုရင်တဲ့သူ့ဘဝမရောက်ခဲ့ဒီလိုအနေထားနေပဲဖြစ်မယ်နော်အကယ်၍သာတို့ဘုရားသာသနာနဲ့မကြုံခဲ့ဘူးဆိုရင်အကယ်၍သာဒီတရားတွေနာနိုင်တော့တဲ့နားတွေမျက်စိတွေမကောင်းခဲ့ဘူးဆိုရင်တဲ့တို့ဇာတတကြီးကအကယ်၍သာသူ့ဘေးသူမတမ်းပြီးခဲ့ဘူးဆိုရင်သူ့ဘေးသူမတမ်းပြီးခဲ့ရင်သူတမညာဖလာတော့ဟောပြီးတော့တခါလဲသူကသောတာပန်သက္ကရာကအနာကရဟန္တာဆင့်ဖြစ်မှာအကယ်၍သာသူ့ဘေးသူမတမ်းပြီးခဲ့ဘူးဆိုရင်တဲ့နော်အကယ်၍သာဆိုတော့ခေါင်းစည်းလေးပြည်ရတို့များလဲအကယ်၍သာအခုတရားစခန်းကဒီနေ့စပြီးတော့ဝင်နေဘယ်နေ့ထွက်မလဲကိုလာပိုင်း၄ရက်နေ့ထွက်မယ်အာယနေ့ချစ်စာအာထုံတို့သာဒေါ်စပိသောတာပန်ဖြစ်မယ်ဆိုရင်ကိုမင်းမင်းလာခွင့်ကောမခွင့်နေငါသောတာပန်ဖြစ်မှကြာမယ်ကွာတို့ဘယ်လဲတို့တကမကြီးဒီဘယ်နဲ့အကယ်ရှိတာငါယနေ့ချစ်ဆက်နေလိုက်မယ်ဆိုရင်မတော်မဆက်မြသောတာပန်ဖြစ်ခွင့်ကောမခွင့်နေငါဘာငါတိုင်းကနေပြန်လာတယ်စိုင်းငယ်ကလေးနဲ့ပြန်လဲရတယ်သောတာပန်ဖြစ်တာသိချာတယ်နော်အကယ်ရှိတာအကယ်ရှိတာဆိုတဲ့စကားလုံးရဲ့နောက်မှာအများကြီးတွေ့လို့ရတယ်နော်အကယ်၍သာကိုကြီးတဲ့ဘုန်းကြီးမဖြစ်ခဲ့ဘူးဆိုရင်နော်အကယ်၍သာဆရာလေးတွေဆရာလေးမဖြစ်ခဲ့ဘူးဆိုရင်ဘုရားတို့ဒီချိန်ကြာနာပြင်မလဲနော်ဆရာလေးဖြစ်နေလို့တရားနာပြစ်တာနော်သူတော်ကောင်းတာသနာနဲ့ကြုံလို့သူတော်သာသနာရဲ့သူတော်ကောင်းခြင်းစီနဲ့ခြင်းပြစ်တာအကယ်၍သာတို့တွေတူဘဝမရခဲ့ဘူးဆိုရင်အကယ်၍သာအမေပြုံးခေါ်နေကြဆရာတော်ပြုံးချိုလေးနဲ့မတွေ့ခဲ့ဘူးဆိုရင်နော်အကယ်၍သာတို့တွေကကောင်းတဲ့အရာတွေမလုံးပြီပဲနဲ့ကောင်းတဲ့စိတ်တည်းဒုသန္တမှာမရှိခဲ့ဘူးဆိုရင်ဒီကြောင်းကိုတို့ကောင်းတဲ့စိတ်မရှိရင်ဒီကြောင်းကိုရောက်နေပြအကြောင်းရှိပါမလားရှိပါဘူးဗျာကောင်းတဲ့စိတ်ကောင်းနှလုံးကောင်းရှိလို့သူတော်ကောင်းခြင်းစင်တွေလာပြီးတော့ခြင်းပြစ်တာသူတော်ကောင်းတွေတရေသုံးတဲ့ကျောင်းတော်တို့ရိတ်တာတို့ရောက်ဖြစ်တာနော်အကယ်၍သာဆိုတဲ့နောက်ပိုင်းမှာအကယ်၍သာတို့တွေတဝါးလုံးတရားအထုတ်လိုက်လို့သောတာပန်ဖြစ်ခဲ့ရင်ဆက်အထုတ်လိုက်လို့တကရာကမြန်ဖြစ်ခဲ့ရင်နော်အကယ်၍သာတို့တွေအမထုတ်ပဲနဲ့ဘုဘောတန်တန်အိလိုက်ဒီချလိုက်ဒီချတယ်ဆိုတဲ့စကားပြောလိုက်စကားဒီပြောလိုက်အိလိုက်လုပ်နေခဲ့တယ်ဆိုရင်အမာတိတွေလည်းပဲတက်ပါမလဲတရားသူတွေမျက်နဲ့ပြန်ရပါမလဲတက်နေတဲ့များလို့နော်အဲ့ဒါဒီဥဒ္ဒရာကြီးကအကယ်၍သာစိတ်ကောင်းနှလုံးကောင်းသူထားခဲ့မယ်ဆိုရင်တခါလဲသူကပြတ်သွားပြီးတော့စိတ်ကောင်းနှလုံးကောင်းမထားပဲနဲ့ဒီတို့ဖျားမှာသွားပြီးတော့အိတမစီရသွားထားပြီးတော့အဇတဇတ်ကိုမင်းအဖေတန်ငါဖျားတတ်မယ်ဆိုပြီးသွားလုံလိုက်တယ်နော်အဲ့လိုလုံလိုက်တော့ဇာဒီဝရကြီးလောလောဆယ်ဝီစီရောက်နေတယ်အကယ်၍သာဒီဝရကြီးဟာဖျားကိုသူ့ငရဲကြမဲ့ရည်မြူကနီးစိတ်ကောင်းနှလုံးကောင်းမဝင်မဲနဲ့မတောင်းပန်ခဲ့ဘူးဆိုရင်အဋ္ဌိတရဆိုတဲ့ပြည့်စုံကဘုရားလည်းသူဖြစ်မှာမဟုတ်တော့ဘုရားကိုနောက်ဆုံးသူအယိုးလေးနဲ့သူ့ရဲ့အသက်နဲ့နောက်ဆုံးတောင်းပန်ခဲ့တဲ့အတွက်သူဟာအဝိဇ္ဇာတက်လာလို့ရှိရင်ဘာဖျားဖြစ်မယ်တဲ့လေအထိတ်တရဆိုတဲ့ပိစိကဘုရားဖျားဖြစ်မယ်လို့ဒီဝရကြီးကလောလောဆယ်အဝိဇ္ဇာရောက်နေပြီမယ်ပြန်တက်လာရင်တည်ကြတယ်သူတွေတည်ကြအောင်လုပ်ကြဟိနော်အကယ်၍သာသူတွေတရားအမထုတ်ခဲ့ဘူးဆိုရင်နော်အကယ်၍သာသူတွေစိတ်ကောင်းနှလုံးကောင်းမရှိခဲ့ဘူးဆိုရင်သူတွေတည်ပြီးတဲ့နောက်ပိုင်းကောင်းတဲ့ဘဝရောက်စရာအကြောင်းမရှိဘူးစေကောင်းနှလုံးကောင်းရှိလို့တရားအထုတ်လို့ရှိရင်တော့ဒီဘဒီယုတ်ဒီခန္ဓာနဲ့တရားလူကျမ်းမြတ်ရနိုင်တယ်အဲ့လိုမရရင်တော့မှအနည်းဆုံးဆုံးဘဝမှာတရားလူကျမ်းမြတ်ရနိုင်တယ်အမြတ်ဆုံးဖြစ်တဲ့လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာရနိုင်တယ်နော်အကယ်၍သာတို့မှာစေကောင်းနှလုံးကောင်းမရှိခဲ့ရင်ဘာတရားမှလည်းရမှာမဟုတ်သူတော်ကောင်းချင်းစင်နဲ့ကျင့်ပြမှာမဟုတ်နော်အဲ့ဒါတနေ့တည်းများလူကျမ်းသူပြောလိုက်တာအချက်ပဲချင်းရှိတယ်သုံးချက်အမောင်ကလာအမောင်ရောသွားမှသူတယောက်အမောင်ကလာအလင်းရောသွားမှသူတယောက်အလင်းကလာအမောင်ရောသွားမှသူတယောက်ဘယ်နှယောက်ရှိလဲနောက်တစ်ယောက်ကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကထင်္ဇဘိကဝေပုဂ္ဂလောဇောတိဟောတိဇောတိပရာယဏောကျင်းသားတို့ရှင်သမီးတို့တဲ့နမလီပုဂ္ဂိုလ်မျိုးကတော့အလင်းကနေလာပြီးတော့အလင်းရောကိုသွားတဲ့ပုဂ္ဂိုလ်တယောက်ဣဒံဘိက္ခဝေဣကေသောပုဂ္ဂလောဥစဉ်ကုလေပစ္ဆာဇာတောဟောတိခတ္တိယမာတာလကုလေဝပြမနမာတာလကုလေဝကာပတိမာတာလကုလေဝအတ္တိမဟာတဏိမဟာဘောဂီတဲ့
ဘိကဝေယံတို့မြတ်အရှင်သာတို့လေးအောင်မြောက်ပုဂ္ဂိုလ်ကတော့အလင်းကနေလာပြီးတော့အလင်းညာကိုသွားတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဆိုလိုက်အလင်းကလာအလင်းညာသွားမှသူတရားသွားမှသူတရားအလင်းကလာပြီးတော့ဘေကိုသွားမှသူယောဂီတို့ပုဂ္ဂိုလ်မျိုးပေါ့အလင်းကနေလာပြီးတော့အလင်းကိုသွားမှ အဲ့လိုပုဂ္ဂိုလ်မျိုးကဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုရင်ဣဒံဘိက္ခုဝေဧကေသောပုဂ္ဂလောဥစ္စေကုလေပစ္ဆာဇာတာပစ္ဆာဇာတောဟောတိရှင်းသားတို့ချက်တမိတို့တဲ့ဤလောကမှာအချို့သောပုဂ္ဂိုလ်တွေကမြတ်သောအမျိုးမှဖြစ်တယ်တဲ့ခတ္တိယမင်းမျိုးတို့ပြမနာဆိုတဲ့ဘုံနာမျိုးတို့ကာပတိဆိုတဲ့ချမ်းသာတဲ့အမျိုးမျိုးမှဖြစ်တယ်တဲ့ပြည့်စုံဥစ္စာလည်းညာစွာရှိတယ်ညာသောစီးစိမ်ရှိ
ตัวยุศีอันนั้นน่ะเด้ชุชิโซเวเลก้องเด้เนาะจีญูเวเลก้องเด้องค์สารนี่เนี่ยตุตตันนามาရှိတယ်ก้องပြတ်တော့အစင်းတန်တန်နဲ့လည်းตุตตันနာမှာပြည့်စုံတယ်တမင်းတို့အဖျော်တို့အဝတ်တို့ရင်းတို့ပန်းတို့နတ်သားတို့နတ်သားပြောင်းတို့အိယာနေယာတို့စီမီတို့အလုံးဆောင်နေတဲ့သူမှာကောင်းကောင်းမွန်မွန်သုံးဆောင်ရတယ်အဲ့ဒီလိုဟာကိုယ်နှုတ်စိတ်ဖြင့်ကောင်းသောအကျင့်ကိုကျင့်ကောင်းသောအကျင့်ကိုကျင့်တယ်စိတ်ကောင်းန
ကိုယ်တော်ကံကိုပြုတယ်အဲ့လိုပြုခြင်းကြောင့်တတိတဲ့နောက်ပိုင်းမှာကောင်းသောလူတွေရဲ့လမ်းရာဖြစ်တဲ့နတ်ဒီမှာဖြစ်ရတယ်တဲ့လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတိုင်ရောက်နိုင်တယ်တဲ့ပြန်ရှင်းကိုယ်တော်မြတ်ကြီးရအေဝံကောဘိကဝေပုဂ္ဂလောဇောတိဟောတိဇောတိပရာယနောအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုအလင်းကလာပြီးတော့အလင်းရောကိုသွားတဲ့ပုဂ္ဂိုလ်ဟုခေါ်သည် อิมิโกภิกขุสัตตะโรปุคคลันตันโตตันเวสสะตันโตนันเวสสะมานาโลกะตะเมยิชิตาโรชิตะมิโรเตโลกะมาอะเนงะลาภิโรอะเนงะโกต้อเดตุเลชิเดกวยชิตายันโตชิตาโตชิตะมิโรโลกะมาอีปุคคลีญูทินชาชีจะเดปุคคลเป็นเนมิโรเดเนสุภาพนะปัตติกาอะมองะนิลาภิโรอะมองต้อเดตุนะปัตติกาอะมองะนิลาภิโรอะเนงะโกต้อเดตุนะปัตโตงะ အလင်းရနေလာပြီးတော့အမောင်သွားတဲ့သူနပလီယာအလင်းကနေလာပြီးတော့အလင်းကိုပြန်သွားတဲ့သူဒုတိယပဲသေးပါတယ်ကိုကိုကတော့ပဲเนาะအဲ့မှာအမောင်ကနေလာပြီးတော့အမောင်သွားတဲ့သူကလည်းကိုနှုတ်စိတ်သုံးပါးမကောင်းလို့အမောင်သွားတယ်ကိုနှုတ်စိတ်သုံးပါးမကောင်းလို့အမောင်ရောက်တယ်เนาะအမောင်ကနေလာတာလည်းကိုနှုတ်စိတ်သုံးပါးမကောင်းလို့အမောင်ရောက်တာလည်းကိုနှုတ်စိတ်သုံးပါးမကောင်းလို့ အမောင်းကနေလာပြီးတော့အလင်းရောက်သွားတဲ့သူကြတော့ကိုနှုတ်စိတ်သုံးပါးကောင်းလို့အလင်းရောက်ပါတယ်အလင်းကနေလာပြီးတော့အမောင်သွားတဲ့သူရှိတယ်နော်အလင်းဆိုတော့ကောင်းတဲ့ဘဝရနေပြီလေကိုနှုတ်စိတ်သုံးပါးမကောင်းလို့အမောင်ရောက်သွားတယ်အလင်းကနေလာပြီးတော့အလင်းရောက်သွားတဲ့သူကြတော့ကိုနှုတ်စိတ်သုံးပါးကောင်းလို့အလင်းဘဝကိုပဲအလင်းချမ်းသာကိုပဲပြန်ပြီးတော့ရတယ်ဒါကြောင့်အလင်းကနေလာပြီးတော့အလင်းရွာကိုသွားတဲ
မြတ်စွာဘုရားရှင်ကိုရမြဓမ္မပရမဟောတာတဲ့သာရကလေးတို့ပြောပြီးတော့အဲ့ဒီသာရကလေးထုတ်ပြပြီးတော့တို့မြတ်ဒီကုန်းချုပ်ကြရအောင်နော်မြတ်စွာဘုရားရှင်ကိုရမြဥသိဓမ္မပရအကြောင်းမှာဓမ္မပရသင်တန်းပေးတာတော့အခုတုမနာဒီဝီဝတ္ထုရောက်သွားရင်တော့တုမနာဒီဝတ္ထုကကာရဏဘတ်18ကာရဏဘတ်ဘလောက်တယ်18အဲ့ဒီတုမနာဒီဝီဝတ္ထုမှာမြတ်စွာဘုရားဟောထားတာဣဒ္ဓနန္ဒတိပိသနန္ဒတိကတဗုံညောဝိယတနန္ဒတိဘုံညံမိကတံတိနန္ဒတိပညောနန္ဒတိသူကတိကတောဘေကဝေယံတို့မြောအခြေသာတို့ကတဗုံညောကောင်းမှုကုသိုလ်ပြုလုပ်တဲ့သူရိယာဣဒ္ဓနန္ဒတိယခုလည်းနှစ်သက်ရှင်လံဝမ်းမြောက်ရပါပြီကုသိုလ်ကောင်းမှုလုပ်တဲ့သူဟာအခုလည်းနှစ်သက်ရှင်လံဝမ်းမြောက်မှုမဖြစ်ဘူးလားဖြစ်လားပိသနန္ဒတိနောင်လည်းနှစ်သက်ရှင်လံဝမ်းမြောက်ရပါပြီဥပယတနန္ဒတိကုယောနောင်မှာနှစ်သက်ရှင်လံဝမ်းမြောက်ရပါပြီ။ဘုံညံမိကတန္တိနန္ဒတိငါကောင်းမှုတွေလုပ်ပြီးပြီလို့ဝမ်းမြောက်ဝမ်းသာဖြစ်ရပါပြီ။ဘေယောနန္ဒတိသူကတိကတော်တည်ပြီးတဲ့နောက်ပိုင်းမှာကောင်းတဲ့ဘဝရောက်ပြီဆိုရင်ပို့ပြီးတော့နှစ်သက်ရှင်လံဝမ်းမြောက်ရပါပြီလို့ဘုရားရှင်ဒီလိုဆုံးမတယ်။ဒီတရားလေးမြတ်စွာဘုရားသာဝတိစေတော်အကြောင်းတင်သုံးနေတော့ကုမနာဒီဝီကိုအကြောင်းပြုပြီးဟောတယ်တဲ့။ဘုသူ့အကြောင်းပြုပြီးဟောလဲ။သုမနာဒေဝီဆိုတာကအနာသမီးတစ်ပြည့်ရဲ့တပီးအနာသမီးတစ်ပြည့်ရဲ့တပီးအငယ်လေး
နော်တပီးထဲမှာအငယ်ပေါ့စောစောကပြောလိုက်တဲ့သူကသာသာငယ်အဲဆိုတော့တောင်းထီမှာနာတပီးတစ်ချီးရေဇေတဝန်ကျောင်းလူတဲ့နာတပီးတစ်ချီးရေကိုဘာယုံကျောင်းလူတဲ့ဝိသကကျောင်းမရေဆိုတာနာမည်ကြီးနော်သူတို့ကတောင်းထီမှာနေပြီးတော့သူပနာတိသူပနာတိကလည်းပြောသူမနာသူဆိုတာကောင်းတာမနာဆိုတာစိတ်စိတ်ကောင်းတာသူပနာတိဝီတဲ့နာတမင်းရဲ့တတိယတမင်းအငယ်လေးကဘာလုပ်တယ်လဲသူပနာတိဝီဆိုတဲ့အငယ်လေးပေါ့နာတမင်းတတိယဒူဝီဘိက္ခုသဟတာနိ2000ကုံသောယဟန်တို့သည်ဘုံစံပြီးသုံးဆောင်တယ်တဲ့သူအိမ်မှာနေတိုင်းနေတိုင်းသံဃာ2000အနာတဝင်တတိယသံဃာ2000ပြီးတာကအကြောင်းမကြီးရလဲသံဃာ2000 2000ပြင့်ပြီးတော့အိမ်မှာဆွန့်ကပ်တယ်တဲ့ယာကုဆွန့်လို့စတိယဖြစ်အဲ့လိုကတ်တာပေါ့အများကြီးကတ်တာနော်ဒါကြောင့်ပြီးတာခါတို့အနာတဝင်တို့ကဘုရားရှင်ကိုရှောက်တယ်ရှင်ဘုရားတဲ့ဒီလိုတို့တောင်းထီဟာသင်္ကန်းမှာခတ်တော်လေနဲ့အေးနေပါလေဘုရားသင်္ကန်းမှာခတ်တော်လေနဲ့ဘာဖြစ်နေလဲအေးပါပါဘုရားတို့အောင်မြင်ပါလေဆရာလေးတွေရဲ့တူလူလူလွင့်သောသာသနာအလံတော်သာသနာတကောဖြစ်တဲ့သင်္ကန်းမှာခတ်တော်လေနဲ့အေးတို့ယောဂီတွေလည်းယောဂီရောဝိသုံလေးတွေနဲ့ယောဂီဝတ်မှာခတ်တော်လေနဲ့အေးအေးလုံးယောဂီတွေပဲလေဟိုဘက်မှာကြံခဲ့တာလေးရှိတယ်ခုတပဲကိုပင်သားချပြမှာမသိတယ်ရှိတယ်တဲ့နော်အဲ့ဒါဆိုတော့သင်္ကန်းမှာခတ်တော်လေနဲ့ဤရဲဆိုတော့ပညာပဲဖြစ်ဖြစ်သင်္ကန်းမှာခတ်တော်လေဖြစ်အခက်ခံတဲ့သူကအလုံးအမြတာပေါ့အေးအမြဆုံးဖြစ်တဲ့ရတမေအရတ္တကိုချမ်းသာအထည်ရပြီဆိုရင်တော့ကောင်းတကအကောင်းဆုံးဖြစ်တဲ့အထူးကောင်းတာပေါ့နော်အဲ့ဒါသုမနာဒေဝီတဲ့ဆိုတော့နာရမေတတိမှာနံပါတ်အဲ့လိုသူတို့ကတောင်းထီမြို့ထဲမှာကကုသိုလ်ကောင်းမှုတွေလုပ်ပြီးဆိုလို့ရှိရင်နာသမီးတစ်ချီတို့ဝိသကာကျောင်းမကြီးတို့သူတို့ခေါ်ခေါ်ပြီးတော့တန်ဃာတွေဆုံးကပ်ပြီးဘုရားနဲ့ယန်းတန်ဃာတွေဆုံးကပ်ပြီးဆိုသူတို့ကစီမံပေးရအောင်ဘယ်ဘွဲ့မှာဘယ်လိုလုပ်မယ်တန်ဃာတော်တွေကဘယ်လိုသုံးဆောင်မယ်ဘုရားရှင်ကဘယ်လိုနေရာမှာထိုင်ရအောင်စသည်အဖြင့်သူတို့ကစီမံပေးတာပေါ့နော်အခုကိလို့ဆိုရင်တော့ဒါကတော့သဘာဝကျတယ်လေဆရာပါဆိုဥစဉ်တို့ဆုံးသာပြင်းတဲ့ကမာကြီးတွေခါကြီးတွေရှိတယ်မပင်ဘူးရင်မကြဘူးရင်ဟိုဘယ်လိုလုပ်မှာမသိဘူးအပင်ဘူးတဲ့သူကြောက်ဘူးတဲ့သူအိမ်မစီမံဘူးတဲ့သူဟဲ့ဘလို့မလို့ရသလဲအဆရောကဗာလိတိုက်တတ်သလဲဗာလိတွေဖုံးပေးသလဲဟောဥစဉ်ဇွန်းနံဝင်ပါသလားဥစဉ်ဇွန်းနံဝင်ဆိုမရိယကြောက်တဲ့ဒေါသန်းန်းတွေအိမ်မဆိုရင်ဓာတ်ပေါက်၅ဘွဲတော်စားတယ်ဟာ၅ဘွဲစားရင်တို့အိမ်ဆို၆ဘွဲတော်လောက်ထားမှာ၅ဘွဲဆိုမလောက်ဘူးမရိယ၂ဘွဲပဲစားလို့တကောရေရေရေဆိုပြီးဟိုတကကြောက်တော့ဓာတ်ပေါက်၅ဘွဲစားတယ်ဒီဘက်ကဒီတကော၂ဘွဲပဲစားသူပြစ်တော့ပြစ်တော့တန်လို့ဘာကြီးကြပြောတာဟုတ်ဘလို့စီမံမယ်ဘလို့စီမံမယ်ဆိုတာလုံခုတဲ့သူကရှိရနေပြောပြတော့မလုံခုတဲ့သူကစီမံတတ်တာပေါ့နော်အဲ့လိုဝိတခါတို့အနာသမင်တို့လည်းအဲ့လိုပဲဝိတခါတို့အနာသမင်တို့ကရှိရနေစီမံကြတော့အလိုမလုံခုတဲ့သူတွေကသူတို့ဖိတ်ဖိတ်ပြီးတော့အဲ့လိုလုပ်တယ်တဲ့ဘလို့အစ်သူတို့ကသူတို့ရဲ့အရှိန်ဟာဘုံကထင်ရှားနေစဉ်အဖိုးတသိန်းထိုက်တဲ့အတ္တညာတွေအလှူတွေလူသည့်တန်အောင်အဲ့တော့တသိန်းပေါ့နော်အဲ့လိုလုပ်ပြီးတဲ့ဝိသကာအနာတပင်မပါတဲ့ဘွဲဆိုလူတွေကကြည့်ရကြတယ်တဲ့ဒီဘွဲမထမြောက်မအောင်ရင်အဆင်မပြေတဲ့သဘောပေါ့နော်အဲ့ဒါဆိုတော့သူတို့လည်းအိမ်သိမ့်မကန့်ရဘူးအိမ်မှရှိတဲ့တန်ခါတစ်နေ့တစ်နေ့2000လောက်ကတ်တာကိုဝိသကာလည်းသူ့ရဲ့သမီးတွေကြီးတွေအဲ့လိုစီမံခန့်ရအိမ်မှဆုံးကတ်ဖို့နော်အနာတပင်တတိယကျတော့သူ့ရဲ့သမီးဖြစ်တဲ့မဟာသုဘတ္တာတဲ့မာသုဘတ္တာစီမံခန့်တော့မာသုဘတ္တာစီမံတယ်တရားနာတယ်တရားနိုင်တယ်သောတော်မှဖြစ်တယ်မာသုဘတ္တာမာသုဘတ္တာဘာဖြစ်တာလဲသောတော်မှဖြစ်သွားတယ်အဲ့ဒါနဲ့တပီးငယ်ဖြစ်တဲ့မာသုဘတ္တာအချိန်တန်းလုံးအိမ်တော်ကြာယောက်ျားတော်ပါသွားတယ်နောက်တပီးငယ်ဖြစ်တဲ့သုလသုဘတ္တာတဲ့သုလသုဘတ္တာစီမံခန့်တော့အဲ့လိုပဲသုလသုဘတ္တာနဲ့စီမံရင်းနဲ့တရားတွေနိုင်တယ်သောတော်မှဖြစ်သွားတယ်နောက်အိမ်တော်ကြာတော့မြို့သားတော်ပါသွားတယ်သုလသုဘတ္တာတို့မာသုဘတ္တာတို့နာတမင်တတိယသမီးတွေနော်သူတို့တွေကအိမ်တော်နေကြလို့သူတို့အိမ်နဲ့ခွဲပြီးတော့နေကြတာဆိုတော့သမီးငယ်လေးဖြစ်တဲ့သုမနာဒေဝီတဲ့သူကျန်တာကိုသူကျန်တော့သုမနာဒေဝီကိုအဲ့ဒီတောင်းဝင်ပြီးအဲ့ဒီတောင်းဝင်ပြီးတော့သုမနာဒေဝီကအဲ့ဒီကိစ္စတွေဆောင်ရွက်တယ်အဲ့ဒီဆုံးကိစ္စတွေဆောင်ရွက်ရင်းနဲ့သုမနာဒေဝီကတရားနာရင်းနဲ့သောတာပန်ဒီသွားတယ်သုမနာဒေဝီငယ်ဆုံးလေးဘာဖြစ်သွားလဲ
سبيل نارا دكرا كان ديري تمنا دوي بي باتي بانه تكدا غامي مي تكدا غامي فو بي انا غايا انا داوي شيرو لا نو تودا من چي بيدو دكرا غامي مي دكرا غامي فو چي دي لي ايلو چي ني دون اپي چي دي ناروي تري يا لي الو لي شاو توا ني دا او شاو توا بيدو سي مان ني دا سو رو تني جا رو تمنا ديوي غا တရားနာရင်းနဲ့တက္ကရာကံကြည့်တက္ကရာကံကြည့်ပြီးတဲ့နောက်ပိုင်းသုမနာဒေဝီကအချမ်းမိုင်မကောင်းဖြစ်တယ်တဲ့။တာထုသုမနာဒေဝီဒီဓမ္မတရားကိုပုဒ်တော်အနာကြရဲ့တက္ကရာဂ ामी ဖလံတက္ကရာဂ ामी ဖို့တို့ဘတ်တော်ဟာရောက်တယ်တဲ့။အဲ့လိုရောက်ပြီးတဲ့နောက်ပိုင်းကုမာရီကံကုမာရီဘာဝသူတို့သမီးငယ်ဘဝနဲ့ပဲတဲ့။အဲ့လိုငယ်ငယ်လေးဒီတော့မကြသေးဘူး။အပြူဘဝငယ်ငယ်ရွယ်ရွယ်ဘဝနဲ့
آتورا نانجنزوان نيسا جاتا أهارو بسيرا أهارا بشجنغو قدوان جولي ساموين وقليا ساميا تمي ساموين اي مبيو ساهارا بشا بيرو تيمو ديوالي يوغان تيغاني جي تقولو بيرو ميزورا تيرو تيغاني ما اري تمنا ديويا بيرنا أفاقوا جاتو كاما هودوا ينجينا لوشي ตุภิวล้วยจนอะตะโกตาปิติตุภิวขอไคเนนาเรงกะตะหีไล่กว่านาเรงกะตะหีอะลูรีช่องกว่าลูรีช่องกว่าพี่ตะสีมันเนี่ยบ่อะลูรีมาไล่พี่ชาတော့ตะมีจิตเตตุมนะเทวีจำมาอีชวนเนี่ยเนี่ยเนี่ยจันลาว่าสรุปนาเมตะหีเนี่ยจันล่ะเนี่ยจันน่ะเนี่ยเอ็งยกลาพี่สรุปตะมีนี่มะกองล่ะชินตาตาชื่อเหรอล่ะอาศีเปียล่ะหลุมีเด้ เอกตมิฐานะตัตตานะหุตวะกันตวะอภิจิตเตนารเมตริยะตมิสิอัญญัญญานาภิรเกญอัมมะตุมนะตุมณีเตตุมณีชิตมิตุมนาเตเกญอัมมะอภิเอชิบาเตเบลุณีเลตมิณีลุจิโนเมไลเอลุมีเตอะคามะตมิจิตเตตัวตาปิโทตุมนะเตวีอาเตบลุเปลี่ยนပြောเลยเตนันโทอภิจิตเตนารเมตริโออาหะสุเรเต กนิฐฐาบาติกาเตตาตะกนิฐฐาบาติกาชิตโตมောင်ลีเตอภิโยอภิโยชิตโตมောင်ลีเตขอไล่ตากนิฐฐาบาติกากนิฐฐาบาติกาเตมောင်ลีมောင်ลีหัวตีกานี้ยောက်ติเนาะตะมี้ผิดเตตัวอภิโยบลุขอไล่ตาเลยมောင်ลีมောင်ลีเตขอไล่ตามောင်ลีมောင်ลีเตขอတော့โห ตมี้อ่ะอภิโหมောင်ลีหลุขอมาหมดเนาะขอนี่จะได้ทีนี้โหลอภิโหมดิโหลขอมาเนาะตัวหมောင်ลีหมောင်ลีหลุทีโหลขอไล่ขอไล่တော့นานาปิตริยะญัตนาเปียอ๋อทีนี้บลูผิดไปนี่ป้อเอ้อตาตะกนิกะบาลิกะเก็งเบลูนี่เนี่ยตมี้หลุทีโหลมี้တော့ตาตะกนิกะบาลิกะหมောင်ลีหมောင်ลีเนี่ยหมောင်ลีบ่าวมี้ดาเลยเด้ก็เปียวเด้เด้บ่าวมี้ดาเลยหลุทีโหลเปียวเด้เอ้อหลุเปียวพี่တော့ นารมิตริยะสัตว์พี่แล้วเปล่าเลยวิลัพปตติอัมมาชิตมีเด้วิลัพปติยောင်ยันมีดันพี่แล้วเปล่าณีดาล่ะเด้ชิตมีตุมนะเด้นี่ยောင်ยันมีเปล่าณีดาล่ะเด้ทีโลเปล่าတော့เอ้อเปล่าได้อาการมาณวิมลาปิกนิฐฐาบาติกะหมောင်ลีเด้มะมายောင်ยันมีเปล่าณีดาบ่หุบบ่ครับแม้ตุโลตุมะมาเด้โหตาปิจิเด้ตุมะหมောင်ลีหมောင်ลีเด้ครับ အမေကပိုးစိမ်မကောင်းဖြစ်တာ။အော်ငါသမီးလေးကအရှက်ချောင်းတိတ်ကြည့်တဲ့သမီးတိတ်ပြီးတော့ရှက်တက်တက်အဖေကလည်းတိတ်ယူနေလေးစားတဲ့ဂရုကာရဝရှိတဲ့သမီးကရောဂါတွေနှိမ့်စဲပြီးတော့သင်အန်းဆဲဆဲဖြစ်နေတဲ့ကာလရောက်လို့မာရင်ပြီးတော့ရောင်ရမ်းပြီးတော့တွေ့ရတယ်ပြောနေတာပဲဆိုပြီးတော့အဖေဖြစ်တဲ့သူကစိမ်မကောင်းဖြစ်တယ်တဲ့။အဲ့ဒီအချိန်မှာပဲဘာယတိအမ္မာရှက်သမီးသူမနာတဲ့ဘာယတိဘေး
ကလေးထပါတိကမောင်လေးရဲ့တဲ့မမမကြောက်တတ်ပါဘူးတဲ့အမဲတော့မောင်လေးတဲ့မမမကြောက်တတ်ဘူးတဲ့မမကြောက်တတ်တယ်လည်းမကြောက်တတ်ဘူးတဲ့ဒီတဲ့ကြီးတဲ့မမလေးမကြောက်တတ်နဲ့အိမ်လာသွားလည်းမကြောက်နဲ့ညာအိမ်လည်းမကြောက်နဲ့တရားတိုင်လည်းမကြောက်နဲ့လမ်းလျှောက်လည်းမကြောက်နဲ့ကြောက်တာလို့ကြောက်စရာကောင်းတာမရှိဘူးနော်ကြောက်တတ်တာလို့ကြောက်စရာကောင်းတာမရှိဘူးမကြောက်ပြီစင်သွားလေအေးစီပဲ အဲ့ဒီလေအေးစီပဲကြောက်နေအစင်မပြေဘူးဒီမှာတော့ပြောတာမမမကြောက်တတ်ပါဘူးမောင်လေးရဲ့တဲ့
အဲ့လိုပြောတယ်အဲ့လိုပြောပြီးသွားအသက်ထွက်သွားတယ်တဲ့အဲ့လိုပြောပြီးသွားသူ့မနာတေဝီဘာဖြစ်သွားလဲအသက်ထွက်သွားတော့နာသမီးတတိယစီမကောင်းဖြစ်ပြီးတော့ငိုလိုက်တာဩငါသမီးကြီးကတိတ်ပြီးတော့အရှက်ကြီးတဲ့ကလေးကကိုအရှက်ကြီးမဲ့သွားနဲ့လူကြားထဲမှာငါ့ကိုပေါင်းလေးပေါင်းလေးပြောတယ်သူ့ကိုယ်သူလည်းမမမမလို့ပြောနေတယ်နာသမီးတတိယအဲ့လိုပြောပြီးတော့ အဲ့တော့သမီးနဲ့ပတ်သက်တဲ့အတုဝနာယိကိစ္စတွေစီမံပြီးတော့ဘုရားကြောင့်သွားတယ်တဲ့ဘုရားကြောင့်သွားဘုရားရှင်စီမှာဟိုပြီးတော့ဘုရားရှင်ရှေ့သွားဥစ္စာတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကကျောင်းတကာနာရီတတိကြီးနှလုံးမသားရွယ်မျက်မှားညံ့နာရီနဲ့စီးရဲညဉ့်ပြီးတော့မျက်ရည်တွေရွှဲပြီးတော့တောကနေဖြစ်ပြီးတော့ဘယ်လိုဖြစ်လာတာလဲလို့ဒီလိုမေးတော့ရှင်ဘုရားတဲ့တပည့်တော်ရဲ့သမီးငယ်ဖြစ
ဒီလိုပြောတော့မြတ်စွာဘုရားရှင်ကတော့မြတ်ကြီးကတရားကတတိကြီးတဲ့တမင်းငယ်ဟာတင်းနေကြောင်းကြွတဲ့ကိစ္စဖြစ်အဖဲကြောင့်ဘုရားရတာလေအလုံးစုံသောတတ္တဝါတွေကမလွဲ့ဉေကံအမှန်အဖြစ်တရားရတဲ့မဟုတ်ဘူးလားလို့ဘုရားရှင်တမင်းငယ်ဒီလိုကြည့်ရုံနဲ့ဘာလို့ပြောရတာလဲတတ္တဝါမှန်တယ်အာလုံးတရားမှာမဟုတ်ဘူးလားလို့ဘုရားရှင်ကနာရမင်းတတိကိုဒီလိုမိန့်တယ်အဲ့လိုမိန့်တော့မြတ်စွာဘုရားရှင်
ကျွတ်မလွဲ့အမြဲတရားမဲ့အဖြစ်ကိုတပည့်တော်သိမြင်ပါတယ်ဗျာတပည့်တော်သမီးเนี่ยအရှက်အချောင်သိကြီးတဲ့တပည့်တော်ရဲ့သမီးเนี่ยတတိရှိရှုထင်ခြင်းကမဆန်းနိုင်မဲ့ねယောင်ရမ်းနေတမ်းပြီးတော့ဒီသွားပါတယ်ဗျာတဲ့ဟာဘယ်လိုယောင်ရမ်းနေတမ်းပြီးဒီသွားတာလဲလို့ပြန်ရှင်ဆက်ပြီးတော့တပည့်တော်ကိုခေါ်ခိုင်းတယ်ဗျာတပည့်တော်ခေါ်ခိုင်းတယ်တပည့်တော်ကပြန်လာတော့တပည့်တော် မောင်လေးမောင်လေးလို့ခေါ်တော့တပည့်တော်ကဒီလိုပြောတော့ဘာလို့မင်းတာလဲမောင်လေးလို့တပည့်တော်ကပြန်ပြောတယ်ဗျာတဲ့တမီးယောင်ရမ်းပြီးပြောနေတာလားလို့တပည့်တော်ကပြီးတော့မောင်လေးရဲ့မမယောင်ရမ်းပြီးပြောနေတာမဟုတ်ဘူးမောင်လေးလို့ဒီလိုပြန်ပြောတယ်ဗျာတဲ့တမီးသူမနာတေဝီတရားမှာကြောက်တာလားလို့ဒီလိုပြောတော့မောင်လေးရဲ့မမမကြောက်ပါဘူးတရားမှာမကြောက်ဘူးဘာမှမမမကြောက်ပါဘူးဒီလိုပြောတယ်ဗျာတဲ့အဲ့လိုယောင်
တော့ပြီးတော့ဝန်းနေတာပါဘုရားဘုရားရှင်ကိုတော့မြတ်ကြီးကိုဘယ်လိုလျှောက်တာလဲအနာတမေသတိယအဲ့လိုလျှောက်တော့မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကဘဂဝါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကမဟာတ္ထိတ္ထိကြီးကိုပြောတယ်တဲ့ရောင်ရမ်းပြီးတော့ပြောနေတာမဟုတ်ဘူးတဲ့တ္ထိကြီးတဲ့မကပလိဟိမဖို့တို့ဖြင့်တေတိကာပတိတေကြီးကတေတိဓိတာဓိတာသမင်းကြီးသမင်းကြီးမကပလိဟိမဖို့တို့ဖြင့်တရားတင်တဲ့မဟာမကကြီးတယ်တဲ့တောတင်ဒီသောတာပန်တော့သောတာပန်ပဲဖြစ်တယ်တဲ့တရားသောတာပန်ပဲရှိသေးတယ်တဲ့နာတမင်းတတိယပါပဲရှိသေးတယ်တရားသောတာပန်ပဲရှိသေးတယ်တဲ့ဓိတာပနသင်ရဲ့သမင်းငယ်ဒုပနာဒီဝီဒီကတေတိတစ်ထက်တက္ကရာဂံမိတက္ကရာဂမိဖို့တည်နေတယ်တဲ့ဒါကြောင့်သူဟာမက္ခပလိမက္ခတို့ဖြင့်တရားတက်တဲ့မဟာလိက္ခမန္ဤကတ္တဝါကြီးတယ်တဲ့ဒါကြောင့်တန်တဲ့ကိုအင်းဝအာအောင်လေးမောင်လေးဆိုပြီးတော့ဒီလိုခေါ်သွားတာနော်ဟိုကသမီးဖြစ်တဲ့သုမနာဒေဝီကတက္ကရာဂံသမီးဖြစ်တဲ့သုမနာဒေဝီကပါလဲလေအဖေဖြစ်တဲ့သူကပါလဲလေသောတပန်တခါတခါအဖေရင်းမေရီကပြောမကောင်းတာရှိတယ်အဖေရင်းမေရီကပြောမကောင်းတာမရှိဘူးလားရှိတရားအထုတ်ခဲ့ဆိုဟာငါတည်ပြီးသားပါငါအထုတ်ပြီးသားပါနင်တို့သာအထုတ်ဟာလာမပြောနဲ့တာမျိုးတွေရှိတာကိုဟိုမိဘနဲ့သာသမီသာသမီမလိမ်ပါလို့ရှိရင်မင်္ဂလာတုကစကလုံးယူပြောမလားမေတ္တာတုကစကလုံးယူပြောမလားဇတ်တော်တွေနိဗ္ဗာန်တော်တွေပုံမြင်နေရစကလုံးတွေယူပြောမလားသာသမီမလိမ်ပါရင်မိဘတွေကပြောစရာအကြောင်းအရာတွေဇတ်တိသာရကတွေနိဗ္ဗာန်တွေမရှိမှန်းရှိလားမရှိပါဘူးမိဘမလိမ်ပါရင်သာသမီကပြန်ပြောလို့အဆင်ပြေပါမလားငါမွေးတဲ့မြောက်ကငါ့ကိုပြန်ချောက်နေရတာငါ့ကိုခွာရခြင်းလာတိုင်းနေတာလားခြေရခြင်းတိုင်းနေတာဆိုဆက်ကိုမပြောရတော့အရင်တည်းကမိဘနဲ့သားသမီးဆိုတော့မပြောရဘူးပြောရင်ငါ့ကိုငရေကြည့်မယ်တော့ငါ့ကိုဘူးပြောတယ်ပြောမပြောနဲ့တာမျိုးတွေရှိတာကိုမိဘတကယ်ပြောမကောင်းပြီဆိုတော့ပြောကောင်းအောင်ကြောင်းပို့တာလို့တရားနာခိုင်းတာလို့တရားအထုတ်ခိုင်းတာလို့အဲ့ကြတော့မှဘုန်းကြီးနေဆုံးမလိမ့်မယ်ရိတ်တာဆုံးမလိမ့်မယ်ဒီလိုပဲရိတ်တာပို့ဒီလိုပဲလောက်ရတာပဲနော်အဲ့ဒါသမီးဖြစ်တဲ့သုမနာဒေဝီယအဖေဖြစ်တဲ့အနာတမီတတိယကိုအဲ့လိုရှောက်သွားနေတာမကြိုက်ဘူးရှောက်သွားနေတာကြိုက်ရလားမ
ဟိုကလည်းခေလို့ဆိုတော့ပရိဟိတပါအလူတွေလုတ်တဲ့အခါမှာအစင်ပြောင်းဘုရားနဲ့ရဟန်းတန်ကလေးဆုံးလိုက်ကတည်းအလူတွေသွားတယ်ပိတ်တော်သွားတယ်နော်အဖေးတဲ့အဲ့လိုလုပ်နေပြီးမှမဟုတ်တော့ဘူးတဲ့တက်တက်လုံးအလူတွေလုပ်နေမှာတဲ့အဖေးရဲ့အကျိုးအတွက်တရားအထုတ်ဘေးသောတယ်ဘာမှဖြစ်တည်တယ်ဆက်လုပ်ပါလို့ပြောတော့တမီးပြောတဲ့စကားအဖေးကလက်ခံရင်လားလက်မခံဘူးလက်မခံတာတမီးကဘယ်အစင်ရောက်ပြီလ
ကျွန်တော်ကြာကြာဟောတာလေတမိတေငယ်တော့ဖြီးဖြီးဆိုတာတို့ငယ်ငယ်ကြာကြာဟောတာလေတမိတေငယ်တော့ဖြီးဖြီးတမိတေငယ်တော့ဖြီးဖြီးဆိုတာတမိတေငယ်နေတဲ့ဖြီးဖြီးဒီတဲ့ဒီမှာရှိတယ်နော်တမိကငါးပါးသီလစောင့်တည်ရင်အဖေကငါးပါးသီလပဲယူထားတယ်ဆိုရင်အဖေကတမိတေပါဖြစ်နေတယ်သီလအဖြစ်ငယ်နေတယ်ဒီမှာကြတော့သူမနာတေဝီယသက္ကရာကံကြည်တယ်သူ့အဖေကပဒဗံမဖြစ်သေးတော့တမိတဲ့အဖေကငယ်နေလို့မောင်းလေးမောင်းလေးခေါ်တာတဲ့အဲ့လိုပဲတမိတဲ့ငယ်တော့အမေလေးလည်းမရှိလားရှိလားချို့အမေလေးကငါးပါးသီလပဲစောက်တည်တယ်တမိကကိုးပါးသီလဆိုရင်တမိတဲ့ငယ်တော့မိမိနော်အဖေကငါးပါးသီလပဲစောက်တည်တယ်တမိကကိုးပါးသီလစောက်တည်တယ်ဆိုရင်လည်းတမိတဲ့ငယ်တော့ဖီဖီတမိတဲ့ငယ်တော့အဖေလေးတမိတဲ့ငယ်တော့အမေလေးအများကြီးရှိတယ်အဲ့ဒီအမေဖြစ်တဲ့အဲ့ဒီအဖေဖြစ်တ
ထုတ်စီခြင်းနဲ့သူတို့ကအာမထုတ်ဖြစ်ဘူးသူအเจ้าနေနဲ့သူရှုပ်နေတယ်အဲ့ဒါကိုသံသမီးတွေအနေနဲ့ပြန်ပြောဖို့ကအစင်မပြေတော့နောက်ဆုံးအသက်နဲ့ရင်းပြီးတော့သူသမီးကသူ့အဖေကိုဆုံးမခဲ့တယ်မောင်လေးမောင်လေးဆိုပြီးတော့ဆုံးမခဲ့တယ်နော်ဒီချက်တရားအစင်မြင်အောင်လုပ်ပါလို့ဆိုတာတော်အေးတော်ဘုံညာဝေဒီရောအဲ့ဒီကြီးနဲ့သာဒီဇန်လန်လေးပြောပြီးတော့နော်သမီးတဲ့ငယ်သောမိမိဆိုပြီးတော့လှမ်းပြောလိုက်နော်အဲ့ဒီထဲမှာသမီးတဲ့ငယ်သောမိမိတွေရှိတတ်တယ်နော်သမီးတဲ့ငယ်သောမိမိတွေလည်းရှိတတ်တယ်အကိုကိုတိုင်းလည်းသီလသမာဓိပညာအဖြစ်မြင်မြအောင်တတ်နိုင်တဲ့မြန်ကျူစားကိုယ့်ရဲ့ကျေစုကြီးတဲ့အဖေဒီအမေဒီနော်ဦးကြီးဦးလေးတော်ကြီးတော်လေးတွေကိုလည်းသီလအဖြစ်မြင်မြအောင်သမာဓိအဖြစ်မြင်မြအောင်ပညာအဖြစ်မြင်မြအောင်တတ်နိုင်တဲ့မြန်လုပ်ပေးကြဒီမှာသုမနာတိဝီရတော့နောက်ဆုံးအသက်နဲ့ရင်းပြီးတော့သူ့အဖေကိုဒီကံဒီမှာအဲ့လိုမှားသွားအဲ့လိုဆရာဟောတော့ကိုလိုဟောရင်လည်းမဖြစ်ဘူးလေကိုလိုဟောရင်လည်းငါ့ပြန်ပြောနေရတာဆိုပြီးတော့လုံးမအောင်ဒီလိုပြည့်ရတဲ့နဲ့ဟောတာအဲ့ဒါမြတ်စွာဘုရားရှင်ကတော့မြင်ကြည့်ရဒီအကြောင်းကိုပြောပြတာရှင်မင်းတတိကြီးတဲ့ကျောင်းတကာကြီးတဲ့ကျောင်းတကာနတ်တော်ရင်တတိကြီးကသောတပန်အဆင့်ပဲရှိတယ်တဲ့ငါသမီးသုမနာတေဝီရတော့တက္ကရာကံအဆင့်ရှိတော့မက်ဖို့အဖြစ်တက်တက်ကြီးတယ်ဒါကြောင့်မောင်လေးလို့ခေါ်တာဖြစ်တယ်လို့ဒီလိုပြောတော့အဲ့တော့မှနတ်တော်ရင်တတိကြီးကအော်ဒီလိုဟုတ်ကလားဘုရားလို့ပြောတော့ဟုတ်မှန်တယ်လို့ဘုရားရှင်ကမိန့်လိုက်တယ်မိန့်တယ်ရှင်ဘုရားတဲ့တပည့်တော်ရဲ့သမီးငယ်ဖြစ်တဲ့သုမနာတေဝီရယခုအခါမှာဘယ်အရက်မှာရောက်နေပါသလဲဘုရားသမီးလေးသေးသေးနဲ့နောက်ပိုင်းဘယ်ဘဝကိုရောက်လဲဘုရားလို့နာရဝေသတိကမေတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကာပတိသူကျွင်သတိအနာရဝေသတိကျောင်းတကာကြီးတဲ့သိရင်သမီးဟာသူတိတာနတ်ကြီးရောက်နေပြီဘယ်နတ်ကြီးရောက်ပြီတဲ့လေသူတိတာနဲ့ရောက်နေပြီဆိုတော့အဖေဖြစ်တဲ့သူကပို့ပြီးတော့ဝမ်းမြောက်ဝမ်းသာမဖြစ်ဘူးလားဖြစ်လားဖြစ်ပြီးတော့လက်ဥကလေးချီးပြီးတော့သူတန်တမကြနေတဲ့မျက်ရည်ဇက်တီသိမ့်ပြီးတော့ဗန္ဒီဘဂောဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်ရဲ့သတိငယ်သူမနာတိဝါယခုပြည့်စုံမှမှလည်းဆွေမျိုးတွေရဲ့အလယ်မှာအကြာ၌ဆွေမျိုးတွေရဲ့အလယ်ဆွေမျိုးတွေရဲ့အကြာမှာနှစ်သက်ဖွဲဖြစ်ပြီးတော့ကြီးပြင်းပြီးတော့ကြောပါနဲ့လည်ပြီးတော့နေရပါလေဘုရားဤပြည့်စုံသူမဘောမှာတည်လွန်သွားပြန်တော့တဲ့နှစ်သက်ပဲရှင်မမဲဆံမြန်းစရာကောင်းတဲ့သူတိတာနတ်ပြည်ရောက်နေရပါတယ်ဖျားလို့ဒီလိုလျှောက်တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကကာပတိလူကျွေးကြီးတဲ့အော်ဟုတ်တယ်ကွဲတဲ့မမိမလျော်တော်သူတို့မြည်ဒီကလူတွေပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်မမိမလျော်မပေါ့မဆတဲ့အပမတ္တလို့ခေါ်တဲ့တတိရှိနေပြီဆိုရင်ဤပြစ္ဆုတ်ပံဘွားနိုင်၎င်းနောင်တမလွန်ဘွားနိုင်၎င်းနှစ်သက်ဖွဲ့ခံစားနေရတယ်သူဘုရားရှင်မိန့်တယ်တဲ့စောစောသကလုံးပြန်ယူပြောရင်အလင်းရနေလာပြီးတော့ဘယ်လိုသွားတာလဲအလင်းကိုသွားတာသူယောဂီနေတဲ့အလင်းရနေလာပြီးတော့အလင်းကိုသွားနိုင်အောင်ကြိုးစားလို့ဒီလိုလေးဥစဉ်တို့ပြောလိုက်ချင်တယ်နော်တို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်တို့မေတ္တိမပန္နတာပါဠိတော်ကုကုရပဋိကဆိုတဲ့တုံမှာဟောတာရှိတယ်အဲ့ဒါနဲ့ခက်ဆင်တယ်ကံလေးမျိုးတဲ့ကံဗဒမျိုးတဲ့လေနံပါတ်1အမဲအကျိုးပေးတဲ့အမဲကံတဲ့နံပါတ်2ပါတယ်လေအမဲအကျိုးပေးတဲ့ကောင်းတဲ့
نبات نه أبيو أجو بيره أبيو كان أبيو أجو بيره أبيو كان نو نبات نو أمي نه أبيو يوني أجو بيره أمي أبيو يوره كان نه نو نبات نه أمي نه أبيو يوني أجو ما بيره أمي أبيو ما هو ده كان كان بنميوله نه بيميو نبات نه أمي أجو بيره أمي كان سرا باو بيورا لي سلوشي توا ดุษยัยกันนี่ก็เกี่ยวซะดุษยัยตะตะไม่ก้องน่ะนี่ตะตะหลุดတော့ไม่ก้องเนี่ยอเมอจุปี้เดไม่ก้องเนี่ยกันนี่ဖြစ်တာပေါ့เนาะနောက်နံပါတ်3ကအဖြူအကျိုးပေးတဲ့အဖြူကံဆိုတာသူစီရဲ့ဆိုတဲ့ကောင်းတာတွေလုပ်တဲ့အတဲ့အဖြူအကျိုးပေးတဲ့အဖြူကံဖြစ်တယ်နောက်နံပါတ် 3 အဲ့ဒီကံကိုဒုစရိုက်ဒုစရိုက်ရောပြီးတော့ပြုတ်လုပ်တဲ့ခါခါကောင်းတာလုပ်တယ်ခါခါမကောင်းတာလုပ်တယ်နော်မဲရောအဖြူရောအကျိုးရောပြီးတော့ပြီးတာပေါ့နောက်နံပါတ် 4 ဝိပဿနာကံရဲ့မက္ကံဝိပဿနာအလုပ်လုပ်တာကံဆိုတာလုပ်တယ်မက်တရားဖို့တရားကိုရအောင်ချင်းဝိပဿနာကံနဲ့မက္ကံတရားအစမတင်သန္တရာမှစပြီးတော့မိမိတို့ရဲ့သန္တရာမှာကိန်းနေတဲ့ဒုစရိုက်ဖြစ်စီမကောင်းတာဖြစ်စီဒုစရိုက်ဖြစ်စီကောင်းတဲ့အရာဖြစ်စီကံဟိုတမယအားလုံးကိုနောက်တစ်ဖန်ပရိသန်နေအကျိုးမပေးနိုင်တဲ့အဟောတိကံဖြစ်သွားအောင်ဆောင်ရွက်နိုင်တဲ့ကံဖြစ်လို့အရိကံသန္တရာမှာမကျင်လည်ရအောင်သန
ဒီလိုဆိုရင်အမင်းနဲ့အဖြူရောရေအကျိုးမပေးတဲ့အမဲဖြူမဟုတ်တဲ့ကံတန်တဲ့မြတ်ဒီကံနဲ့ကြူကြနော်စောစောကသူမနာဒေဝီကနော်အလင်းရနေလာပြီးတော့အလင်းကိုသွားတာတမောတမတမောပြန်ရှင်ဟောတဲ့အချက်၄ချက်နော်အမောင်းကနေလာပြီးတော့အမောင်းသွားတာတရားသူတွေအဲ့ဒီမှာပန်းစင်းနဲ့အမောင်းကနေလာပြီးတော့အလင်းသွားတာတရားတကယ်လို့အမောင်းဘဝရောက်နေတယ် စေချွတ်တဲ့ဘဝရောက်နေတဲ့ဆိုရင်အလင်းနဲ့အလင်းဖြစ်တဲ့ချမ်းသာတဲ့ဘဝရောက်အောင်တဲ့နည်းများကြိုးစားနော်နောက်တပတ်သုံးကအလင်းကနေလာပြီးတော့အမောင်းသွားတဲ့သူစဉ္ညာသာသာနဲ့အစဉ်ပြေပြေနေပြီးတော့စိတ်ကောင်းနှလုံးကောင်းမထားလို့ရင်းသေးစံတိတာသူတွေကဆိုရင်အမောင်းရောက်သွားတဲ့သူတွေရှိနော်နောက်တစ်ခုကအလင်းကလာပြီးတော့အလင်းသွားတဲ့သူအလင်းကလာအလင်းညာသွားမှသူတယောက်ဆိုတော့ဘုမောမှာလည်းစဉ္ညာသာသာရှိတ
ံမက္ကံဤလို့ရင်တော့တခါတည်းမကောင်းတဲ့အကုသိုလ်ကံတွေကဟောဒီကံတွေဖြစ်မယ်ကောင်းတဲ့ကုသိုလ်ကံတွေလည်းဟောဒီကံဖြစ်ပြီးတော့မကျိုးဖူကျူးပြီးပြီဆိုရင်တော့မဉ္ဉံဖူဉ္ဉံမှတစ်ဆင့်နိဗ္ဗာန်ချမ်းသာတန်အောင်ရမယ်လို့တတ်တဲ့တည်းများအကျူကြဆိုသောသူမနာတေဝီနဲ့ပတ်သက်ပြီးတော့ဘုရားရှင်နောက်ဆုံးဃာတာလေးမိတ်ပြီးတော့ဒီကုန်းချုပ်တယ်လို့တို့များလည်းဒီဃာတာလေးရုပ်ပြီးတော့ဒီကုန်းချုပ်ကြရအောင်ဣဒ္ဓနန္ဒတိပိဇာနန္ဒတိကတဗုံညောဝိယတာနန္ဒတိဘုံညာမေကတတိနန္ဒတိအပင်ယောနန္ဒတိဒုက္ခနေကတောဘေကွေယံတို့များဥစ္စေသာတို့သာရဏယန္တတိကြပါရင်များတဂရမအပေါင်းတော်ကောင်းတို့ကတဗုံညောကောင်းမှုတစ်ခုကိုပြုလို့ပြီးတဲ့သူရိယဣဒ္ဓနန္ဒတိယကုလည်းနှစ်သက်ရှင်လံဝမ်းမြောက်ရပါပြီပိဇာနန္ဒတိနောက်လည်းတည်းရှင်လည်းဝမ်းမြောက်ရပါ၏။ဥပယတနန္ဒတိကုယောနောက်ပါတည်းရှင်လည်းဝမ်းမြောက်ရပါ၏။တို့တွေကောင်းမှုကုသိုလ်တွေလုပ်ပြီးဆိုရင်ကုတည်းတည်းရှင်လည်းဝမ်းမြောက်မှုမဖြစ်ဘူးလားဖြစ်လား။မှန်ပါဘူး။သောသောကသာသနာမြည်လူတိုင်းကြတဲ့မေသူစာတို့ဒေါ်ဝါခိုင်တို့စိတ်ထဲမှာဝမ်းမြောက်ရတာမဖြစ်ဘူးလားဖြစ်လား။မှန်ပါဘူး။ဒီမှာရှိတဲ့အမေပြုံးတို့စသည်အဖွဲ့တွေလည်းသာသနာမြည်အမေပြုံးတရေကနာလူထားတယ်နော်။ဆိုတော့အားလုံးလူသားတဲ့သာသနာပြေပုံကပုံပုံလေးကလမ်းလျှောက်နေတယ်ကွယ်လမ်းလျှောက်နေတာအစကြည့်ပြီးတော့ကိုမြေကလမ်းလျှောက်နေတာကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ဒီမြေပုံမှာတရားတွေထိုင်နေပဲကျောင်းတွေစောင့်နေပဲဘုရားတွေတည်နေပဲတစ်ပိနေစိုက်နေအိုးဘာပဲလုပ်လို့အိုးဝမ်းမြောက်ပဲကောင်းလိုက်တာလူသိရင်တော့မှကုသိုလ်မတည်တဲ့ဒီကုသိုလ်အလုံးဒီကံဟာသာဝရကောင်းကျိုးပေးတယ်ဆိုပြီးတော့ကောင်းမှုလုပ်ရင်ဒီမြေလူရာမှမဟုတ်ဘူးဘာကောင်းမှုပဲလုပ်လို့လုံးမိတိုင်းလုံးမိတိုင်းကြံတွေးရင်ဝမ်းမြောက်စရာဖြစ်တယ်တဲ့။ဘိကဝေယံတို့မြေဥစ္စာတို့ကတဗုံညောကောင်းမှုတကုတ်ကုကိုပြုလို့မိတဲ့သူတွေရာဣဒ္ဓဉာဏတတိယကုလည်းနှစ်သက်ရှင်လံဝမ်းမြောက်ရပါပြီ
ပိဇာနန္ဒတိနောင်းနန္ဒတိရှင်နံဝံမြောက်ရပါဘီဥပိယတနန္ဒတိကိုရောနောင်းမနန္ဒတိရှင်နံဝံမြောက်ရပါဘီပုံညာပိကတတိနန္ဒတိကိုကိုကိုပြန်ပြီးပြီဆိုရင်လေမိငါဒီပုံညာကောင်းမှုကိုကတံပြုလုပ်လို့ပြီးပြီဒီအေတော့နန္ဒတိနန္ဒတိရှင်နံဝံမြောက်ရပါဘီငါကောင်းမှုလုပ်ပြီးပြီလို့ဝံမြောက်ဝန္တာဖြစ်တယ်တဲ့အမေပြောလို့တဏိကလုပ်ပြီးတော့ကိုကိုကိုဝံမြောက်ဝန္တာမကျူလားဖြစ်တယ်။ မလို့ဟာသေးလို့ရှင်တော့ဘဝဝင်တော့လို့အမေအမေတဲ့ပြောနေပြီ။ဘာလို့လဲဆိုပြီးသူ့ဘာသူတယောက်တည်းကိုဖြစ်နော်။လူပြီးသွားတော့အေးအေးသွား။အဲ့ဒါမလို့ဟာသေးတဲ့သူတွေလည်းလူပြီးသားသူတွေကလည်းကိုယ့်အလိုပြန်တွေးပြီးတော့ဘဝမြောက်ဝန္တာဖြစ်တာပေါ့။မိငါဒီပုံဉဏ်ကောင်းမှုကတန်လုပ်ပြီးပြီပြုတ်ပြီးပြီလို့နန္ဒတိနေတဲ့ရှင်လံဝမ်းမြောက်တဲ့တရားစကားဝင်တဲ့ဒီတိုင်း။တရားစကားဝင်ရတဲ့တရားအ
بطن دو بان دميا دو دو يو داري بشي ماشي ألو يو دو دو دي تام ويني دو دي شي دينا ألا ما يو آدي ملو آدي وصي بان دو ني ممتو شو بي دابي لو بي بي صي بونيا مي كتان دي نان دي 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 ساري تان جو مي صي نا كانو لو بي بي يو بي بي سو بي دو وامي وانا بشي دي نا بيونا دا دي دو كتين كتو بيكو يبري داني واشا دارو شتميرو ตุกะเด็งกะโดปิปิเณนวัยมาตุวาตุกะริโลขอเดตุวานวาลุจันตานาจันตานิพพานจันตายะเมอะริจันตาริโกยะวิซอยินเดปิโยนันตะติโทเทโลซาวัญญะวันตาพิยะวะเรเยโลภะกวนโกโนจองโซตะโกกงเนปิโซโนมุเดเมสวาเพียงศีกรเมญีกะอิมันจัมมะกาทันตะมะปะรายะมะกะเวกาละนัมเบ 78ပြည့်ဟောကြားတော်မူခဲ့ပါသည်တည်းကဲတို့တော်ကောင်းများကောင်းမှုတွေတက်တဲ့များစေကောင်းနှလုံးကောင်းတွေထားကာယကံတွေလည်းကောင်းဝစီကံတွေလည်းကောင်းမနောကံတွေလည်းကောင်းပြုပြီးတော့နော် ကောင်းသောသူတို့ရဲ့နာယာဖြစ်တဲ့အလင်းကလာပြီးတော့ကောင်းသောသူတို့ရဲ့ပညာဖြစ်တဲ့အလင်းရွာကိုပြန်နိုင်အောင်တတ်နိုင်တဲ့များသီလဖြင့်ဖြူစင်သောကိုယ်သမာဓိဖြင့်တည်ကြည်သောစိတ်ပညာဖြင့်စင်ကြယ်နိုင်သောသောအသိဉာဏ်တွေရအောင်တတ်နိုင်တဲ့များယူစားကြသည်ဖြင့်ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့တရားမြတ်တွေရရှိခံစားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်း เมตตาโพสาวกนี้สุบิเตยะไญญะยะอ๋อสุตัตตะโลกะตะปุณณะจะมาติยะพะยาอิเตยะสิตุยยะพะยาอิเตยะสิตุยยุติเลสะจินอาโพสิยุติเลสะจินอาโพสิไนบันนังสัญญะไนบาสิไนบันนังสัญญะไนบาสิโลภะโทสะโมหะฉิงวิ อิมิโตมาจีมาตะลีนิพพานยังจองตรอกองเตยาตรีนิพพานยังจองตรอกองเตยาตรีกบาจิตะญะท้องปะไนบาสีกบาจิตะญะท้องปะไนบาสีกุมเมกะสะวิเวสะตะวาตุมะกะยันโตปาลีโนวิกินสาหังวิเวสะตะวาอุโสตุมะกะกองบะวิ ปานิโนญาณตังปองตะตวะปองสะตออานันทญาณปริฏฐะปองตระกองโตติกุมเมกันนิพพานยังจองกีกองมะหุเตวิกันนังกองนัญญะนัยยุทธะโสจินโสจิตะโกวิเวสะตวันช่องชะเพจินฤตุเมกันนิพพานยังจองกีกองผิดะมะเกศิตันคีมังโกอุสงผ่องจองมะมะยันตุไลตวานัยยะวาสีกองตะติ อหิเดตกะจตตะเตยหอเสียอักกะสียองนามะตะบะจะนุติเลเวกุมเมกันนิพพานยังจองกีกองมะหุเตวิกันลังกองนัญญะนัยยุทธะโสจินโสจิตะโกวิเวสะตะวันช่องชะเพจินฤตุเมกันนิพพานยังจองกีกองผิดะมะเกศิตันคีมังโกอุสงผ่องจองมะมะตุเมกะโกชะนิวากองละจิ มิตรอคารณิอทุติยสกังเวปฐมนิมาติยสกังဝင်จะเดเพียงอลุอัฐุจะเดตรอกองเมญเนตะกวะ
อาลุโตเตยนะปริตตะอะปองกระโกงโดโกนิพพะยังจองคีกองโกก้องมวนซ้อนผู้ส่องปีไหนอยู่เตยอะปองญ่อมจะสุสุมานิเดอุเซนกุไรกะเลนิพพะยังจองคีกองโกก้องซ้อนไล่ตั้วไหนเดปกติปะวีปวยังก้องซ้อนมะติพิยาบาสีกองตะดี que a la cosita de Anjama, Chana Yamasi.